ခွင့်ခံတဲ့အချိန်တိုင်းကိုပြင်ဆင်ပေးတဲ့ဘုရားရှင်နာမတော်ကိုကျွန်တော်ရှေးစွာချီးမွမ်းပါတယ်ဒီနေ့တော့ကျွန်တော်ရာဇဝင်ကျုပ်ဒုတိယဆောင်ခန်းကြီး30အပိုင်းငယ်1ကနေ30ကိုချီးပြီးတော့မှရုပ်ပြည့်၍လာသောကောင်းကြီးများကိုအမိအယသိယူခြင်းဆိုတော့မှနောက်စဉ်တက်ပြီးတော့မှကျွန်တော်လွတ်ကတ်တော်ကိုကျွတ်ပြီးလာပြီးတော့မှဘုရားကိုကျွန်တော်ကိုးကွယ်ဖို့ဖြစ်ပါတယ်ရှေးစွာအခြေပြုလို့တဲ့ကျမ်းစာများမှာအားလုံးဒီလိုပါကြားနာပြီးကိုရန်ကျွန်တော်ဖတ်ကြားပေးခြင်းပါတယ်ရာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး20အပိုင်းငယ်1ကနေ4ကိုရှင်းစွာဖတ်ပေးခြင်းပါတယ်ထို့နောက်မှာမောဘမျိုးသားနှင့်အာမုန်မျိုးသားတို့သည်အေဒုံမျိုးသားအချို့နှင့်တကွယောရှုကိုစစ်တိုက်ပြီးဟုရှိလာကြ၏အန်ကြီးတစ်ဖက်အေဒုံဒီဘက်ကများစွာသောအလုံးကြီးစစ်ချီလာ၍အင်ဂေဒီမိရှိသောဟာဇာသုလမာမြို့မှာရှိကြပါသည်ဟုယောရှုအားကြားလျှောက်၏ယောရှုသည်ကြောက်၍ဖြာဝဘုရားကိုရှာခြင်းကသဘောချတဲ့အသာရှောင်ရာအချိန်ကိုယူဒပြည်တစ်လျှောက်လုံးကိုကြီးညာစေတော်မူ၏ယူဒလူတို့သည်သာရဘုရားကိုဆုတောင်းပြီးဆုဝေ၍သာရဘုရားကိုရှာအံ့သောငါယူဒမြို့ရွာရှိသမျှမှထွက်လာကြ၏ရာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး20ထဲကပဲကျွန်တော်ဆက်ပြီးတော့မှဖတ်ပြီးရှင်းပါမယ်ဘလောက်ကိုကျွန်တော်ကြည့်မလဲဆိုရင်အပိုင်းငယ်9ဖြစ်ပါတယ်ဤပိ၌နေဘူးသောသူတို့ကိုကိုတော်ဤလူဣသရေလအမျိုးရှိမှနေထိုး၍ကိုတော်အဆွေအာဗြဟံဤသားမြေတို့အားဤပြည်ကိုအစဉ်ပေးတော်မူသောကျွန်တော်တို့၏ဘုရားခင်ဖြစ်တော်မူသည်မဟုတ်တော့ဘာငယ်ကိုကျွန်တော်တို့ပေါ်မှာဓာဘေးဒဏ်ကတ်ခြင်းပြီးကာလနာပြီးမွတ်သိခြင်းပြီးပဇုံတစ်ခုရောက်၍နာမတော်ဖြစ်မဟုတ်သောဤအိမ်တော်အထံတော်သို့ကျွန်တော်တို့သည်ချီးကပ်၍ဆင်းရဲဒုက္ခကြောင့်အော်ဖြစ်ကြသောအခါနားထောင်၍ကေမဒုံပါဟုရှောက်ထားကြပါသည်အပိုင်းနဲ့7-73ဆက်ပတ်ချင်ပါတယ်။အိုကျွန်တော်တို့ဤဘုရားခင်သူတို့ကိုမစီရင်ပဲနေတော်မူပြီတော့ကျွန်တော်တို့ကိုတိုက်ရန်သောကလာသောဤလုံးကြီးကိုကျွန်တော်တို့သည်စီးတားခြင်းကမတတ်နိုင်ပါအဘယ်သို့ပြုရမည်ကိုမသိပါကိုရောကိုသာမျှော်ကြည့်လက်နေကြပါသည်ဟုဆုတောင်း၍ယူဒလူအပေါင်းတို့သည်သာမယာသူငယ်နှင့်တကွာသာဝဘုရားရှိတော်၌ရက်နေကြ၏အပိုင်းငယ်15ထိုသူကအိုယောရှုမမင်းကြီးနှင့်ယူဒပြည်ကိုယေရုရှလင်မြို့သားအပေါင်းတို့နားထောင်ကြတော့သာဝဘုရားမိန့်တော်မူသည်ကားထိုအလုံးကြီးကြောင့်မကြောက်ကြနှင့်စိတ်မပြတ်ကြနှင့်စင်မှုသည်သင်တို့တာမဟုတ်ဖယားသခင်တာဖြစ်၏စင်မှုသည်သင်တို့တာမဟုတ်ဖယားသခင်တာဖြစ်၏အပိုင်းငယ်7တို့ရာတွင်အိုယူဒပြည်ယေရုရှလင်မြို့သားတို့သင်တို့သည်စစ်တိုက်စရာအကြောင်းမရှိသည်ဖြစ်၍ဒီကြည်စွာမတ်တက်နေတဲ့သာရဘုရားကယ်တင်တော်မူခြင်းကျေးဇူးကိုကြည်ရှုကြတော့မကြောက်ကြနှင့်စိတ်မပြတ်ကြနှင့်ငတ်ပြန်နှင့်ရှိသွားကြတော့သာရဘုရားသည်သင်တို့နှင့်အတူရှိတော်မူလိမ့်မည်ဟုမြတ်ဆို၏အပိုင်းငယ်21ကနေပြီးတော့မှကျွန်တော်24တွင်ကိုဆက်ဖတ်ချင်ပါတယ်လူများနဲ့ကန်နေပြီးမှသာရဘုရား၏ဒီနာတော်သည်အစဉ်မြဲတည်သောကြောင့်ဂုဏ်ကျေးဇူးတော်ကိုချီးမွမ်းကြလော့ဟုတက်ရှိမှချီးသွားတဲ့သန့်ရှင်းခြင်းအသရေကိုချီးမွမ်းရသောတခြင်းတယ်တို့ကိုသာရဘုရားသို့ခံထားတော်မူသည်ထိုသူတို့သည်ချီးမွမ်းရတခြင်းကိုစိုးစားပြုကြသောအခါယူဒပြည်ကိုတိုက်ရန်သောကလာသောဇိဗလတောင်သားတို့ကိုအာမုန်မျိုးသားမောဘမျိုးသားတို့တစ်ဖက်၌သာရဘုရားချောင်းများစေတော်မူသည်ဖြစ်အာမုန်မျိုးသားမောဘမျိုးသားတို့သည်အထိကိုက်ခံရသောကြောင့်တဖန်ဇိဗလတောင်သားတို့ကိုသုတ်တင်ပယ်ရှင်းခြင်းကနှံ၍တိုက်သည်ဖြစ်အကုန်စင်တပ်ပြီးမှတရားကိုတရားတိုက်ခိုက်၍ပျက်စီးခြင်းသို့ရောက်ကြ၏အပိုင်းငယ်25အဆုံးပိုင်းငယ်26ကိုဖတ်ချင်ပါတယ်လက်ရဥစ္စာအလွန်များသောကြောင့်3ရက်ပတ်လုံးလူယူထုတ်ထားတဲ့နေကြ၏ဒုက္ခနေ့တွင်ဗရခကြိုက်၌စီဝေ၍သာဝဘုရားကိုကောင်းချီးပေးကြ၏ထို့ကြောင့်
ယနေ့တိုင်အောင်ထိုအရက်သည်မရဖရိုက်ဝီ၍ထွင်သည်အပရမတ်ကာရှင်ကောင်းကြီးပေးပါစေခဏတောင်းအနေတောင်းသူအသက်ရှင်ခြင်းတဲ့ကောင်းကင်ဘုရားရှင်သာရဘုရားကိုရောကိုကျေးဇူးတင်တဲ့ကျေးဇူးတော်ကိုချီးမွမ်းပါမယ်။ဒါရှင်တဲ့မောင်တော်မှာတို့ရဲ့ချီးကပ်ပြပါသေးတာလို့ဒီကိုရောကိုဒီကွာဝိပုကိုကိုလည်းရှိပါတယ်။လက်ကတော့အပိစကားပြောပါသွန်သင်ပါလက်ကတော့အပိဒီဆောက်ဆံတဲ့ကောင်းချီးမင်္ဂလာဖြစ်စေပါ။အနောက်ချက်စီတာဖြစ်စေတဲ့ကြောင့်တရားကိုယေရှုခရစ်ရဲ့တော်နာမ၌စီတာနဲ့ဖယ်ရှားဖြစ်ပါတယ်။လက်ကတော့ကျမ်းစာရှင်တဲ့ကိုရောကိုကိုးကွယ်မဲ့ဤချိန်တိုင်းကိုလက်တော်လိုက်ပြန်စက္ကန့်အနက်တဲ့ခါမှာကိုရောပြန်ပြုတဲ့ကျေးဇူးကြီးမားကြောင်းကိုခံတဲ့ရှင်ယေရှုခရစ်ရဲ့တော်နာမ၌ချီးမွမ်းတဲ့ချိန်တိုင်းကိုလက်တော်၌စက္ကန့်အနက်ပါတဲ့အဖထာဝရမြတ်စွာဘုရားရှင်အာမင်ကျွန်တော်စောစောကပြောထားသလိုပဲရုပ်ပြည့်၍လာတော့ကောင်းကြီးများကိုသိယူခြင်းဆိုတော့မှယူဒရှင်တွေယောရှုရဲ့အသက်တာနဲ့ကျွန်တော်ဒီနေ့နှုတ်ပတ်တော်ကိုတိုက်တွန်းငါဖို့ပဲကျွန်တော်ပြင်ဆင်ထားပါတယ်ကျွန်တော်အရင်အပတ်တွေကလည်းကျွန်တော်သိထားပြီးသားဖြစ်ပါတယ်ဒီကနေ့ပတ်ဆိုကျွန်တော်ဗာလိလာခဲ့တယ်ကျွန်တော်ရန်ကုန်ပြည်မှာတရားတော်ဟောတဲ့အခါမှာယောရှုဟာတော်ဝင်ပြုတင်ပြောင်းလဲရေးသမားတစ်ယောက်ဖြစ်တယ်။တန်းပြီးလို့ reform လုပ်တယ်။ပထမပိုင်းမှာတော့ဘာသာရေးအရပြုတင်ပြောင်းလဲရေးလုပ်တယ်။600ခန်းကြီး19ရောက်လာတဲ့အခါမှာတော့နိုင်ငံကိုတရားဥပဒေစိုးမိုးဖို့အတွက်နောက်ထပ်ဒုတိယအကြိမ်ပြုတင်ပြောင်းလဲရေးလုပ်တယ်။အဲ့ဒီပြုတင်ပြောင်းလဲရေးလုပ်ပြီးတာနဲ့အခု600ခန်းကြီး20ရောက်လာတဲ့အခါမှာအိန္ဒိချင်းနိုင်ငံ3နိုင်ငံကသူ့ကိုလာရောက်ပြီးတော့မှကျူးကျော်တိုက်ခိုက်တာဖြစ်ပါတယ်။ဘာစကလုံးတွေအရဆိုတော့ကျူးကျော်တယ်လို့ပြောရတယ်။စစ်တိုက်လူချီလာကြ၏အလုံးအင်းစစ်ချီလာ၍ယောရှုတို့ကကိုယ်အိမ်ကိုမြို့မှာနေတာကိုယ်တိုင်းပြည်မှာနေတာဒါပေမဲ့ရန်သူကနိုင်ငံခြားကနေယူဒနိုင်ငံကိုတကူးတကစစ်လာတိုက်တာဖြစ်ကျူးကျော်စစ်ဖြစ်တယ်။ဆိုတော့ခမဆိုခေါင်းစဉ်မှာကျွန်တော်ပါတက်ထားလဲဆိုရင်ပြဿနာတော့မဟုတ်ရုပ်ဖြစ်၍လာတော့ကောင်းကြီး600ခန်းကြီး20ပိုက်ကတိကနေ၄တွင်းကိုကျွန်တော်တို့အတူတူပါလေ့လာလို့ဖြစ်ပါတယ်။ကောင်းကြီးပြန်ပြောချင်တယ်ပြဿနာတော့မဟုတ်ရုပ်ဖြစ်၍လာတော့ကောင်းကြီးကောင်းကြီးမင်္ဂလာဆိုတာအခါထပ်သိကျွန်တော်လိုချင်တဲ့ဟာတာယာယာအခြေအနေနဲ့ကျွန်တော်စီလာတတ်တာဟုတ်တော့တခါကကောင်းကြီးမင်္ဂလာကအမတမကြမ်းကြမ်းခက်ထန်တဲ့ဘလူးနဲ့ပုံလို့စုပြီးတော့မှကျွန်တော်တို့စီကိုလာတတ်တယ်လာတတ်တယ်။တရားကြောက်စရာကောင်းတဲ့အဖြစ်ဖြစ်တွေအရန်ဆွေးစရာကောင်းတဲ့အခြေအနေတွေအရန်ကိုညီတန်းချေစရာကောင်းတဲ့ကျွန်တော်တို့မလိုချင်တဲ့တက်တာမရှိတဲ့အခြေအနေတွေနဲ့အခါခါကြရင်ကောင်းကြီးမင်္ဂလာကရုပ်ဖြတ်ပြီးကျွန်တော်စီလာတတ်တာဖြစ်ပါတယ်။အခုလည်းကောင်းကြီးမင်္ဂလာဖြစ်လာမဲ့သုံးနိုင်ငံတပ်ပေါင်းစုကြီးကယောရှုတို့ကိုစစ်လာတယ်။ဒါကျွန်တော်ကောင်းနေကြတယ်ပြဿနာသို့မဟုတ်ရုပ်ချက်၍လာတော့ကောင်းကြီးဒါဆိုစဉ်းစားရအောင်ရုပ်ချက်၍လာတော့ကောင်းကြီးဆိုတာပြဿနာပိုင်းဟာဘယ်လိုပြဿနာကိုပဲရုပ်ချက်၍လာတော့ကောင်းကြီးလို့ပြောလို့ရတယ်ဓမ္မပညာရှင်တွေကပြဿနာကိုနှစ်ခုသိတယ်ပဲပထမတစ်ကတော့ created problem လို့ခေါ်တယ်မြန်မာလူမျိုးပဲဆိုတော့ဖန်တီးယူသောပြဿနာနောက်တစ်မျိုးပြောမယ်ဆိုရင်တော့ကြံဖန်သောပြဿနာနောက်တစ်မျိုးပြောမယ်ဆိုတော့ရှာသောပြဿနာကိုယ့်ဘာကိုဖန်တီးယူတာပြဿနာကိုလုံးလို့ဖြစ်လာတဲ့ပြဿနာကိုယ်အသုံးမချလို့ကိုယ်အမှားကြောင့်ကိုယ်အားနည်းချက်ကြောင့်ဖြစ်လာတဲ့ပြဿနာဆိုရင်တော့ဘယ်လိုခေါ်လဲဆိုရင်ဖန်တီးယူတဲ့ပြဿနာကြံဖန်သောပြဿနာဖြစ်တယ်ကြံဖန်သောပြဿနာတော့ရုပ်ဖြစ်လာတဲ့ကောင်းကြီးမဟုတ်ဘူးဗျာဒါအတ္တတာမျက်နှာစေတဲ့အရာစုပ်ယုပ်စေတဲ့အရာဒါဖန်တီးယူတဲ့ပြဿနာတွေဖြစ်လာပြီဆိုရင်တော့နောင်တနဲ့ကိုယ့်အမှားကိုပြင်ဖို့လိုတယ်အဲ့ဒါမှလည်းကိုယ်နေရာကျွန်တော်တရားပါဖြစ်ဖန်တီးယူတဲ့ပြဿနာတွေနဲ့အတ္တတာကတက်လို့တက်စီဖြစ်တဲ့အခါမှာနောင်တနဲ့အတ္တတာကိုမပြုတ်ပြင်တော့ဝိညာဉ်ပိုင်းဆိုင်ရာကကြာသွားမှာဖြစ်တယ်ဒုတိယပြဿနာကြတော့ဘယ်လိုခေါ်လဲဆိုရင်ကျွန်တော် problem လို့ခေါ်တယ်ကျွန်တော်မြန်မာမှုပြုမယ်ဆိုရင်တော့စစ်မှန်သောပြဿနာမှန်ကန်သောပြဿနာလာသောပြဿနာရှာသောပြဿနာမှုတော့ကိုယ်စီလာတာကိုဘာမှလည်းအမှားမလုပ်ပဲနဲ့ဖယားနဲ့ကိုယ်လည်းမှန်နေတယ်လူချင်းလည်းမှန်ကန်နေတယ်ပြောမယ်ဆိုရင်တော့ဂျာကမမဖတ်တဲ့အစုမှန်တောင်းတယ်ဖယားဝင်လည်းဝင်တော့တယ်ခြေဘုတ်လည်းမှန်ပေးတယ်ဖယားကြောင့်လည်းမှန်တက်တယ်အေးဝီလေးလည်းမှန်
ပြောတယ်ကိုအားနဲ့ချက်ကိုချိမယ်ဆိုပြီးချိရှာလို့တော့မရတဲ့အနေထားမှာပြဿနာထုတ်တယ်။ဒါကလည်းမတော့ယောဘတွေ့တဲ့ကိစ္စမျိုး။တရားကြီးရှိမှဖြူစင်ဖြောက်မှပြီးသူ့ရဲ့ပမာတိကိုရှိနေတဲ့အချိန်မှာသာသမီ10ယောက်တည်းအထဲမှာဆုံးရှုံးတယ်။ပြီးတော့ခန္ဓာကိုယ်တစ်ခုလုံးမှာအလက်စိမ့်ပေါက်တယ်။အဲ့ဒါဘာလဲဆိုရင်စစ်မှန်တဲ့ပြဿနာဖြစ်တယ်။တနည်းအားဖြင့်ရုပ်ချက်လာတဲ့ကောင်းကြီးဖြစ်တယ်။အဲကြောင့်ဒီနေ့ကိုပြဿနာကိုလည်းစူးစမ်းသိချင်တယ်။ငါပြဿနာကငါခံကြီးထားတဲ့ကြံခံပြဿနာလား။ဒါမှမဟုတ်ရှင်ငါကဘုရားရဲ့မှန်မှန်ကန်ကန်အသက်ရှင်ပါနဲ့တခုတည်းကပြဿနာကငါ့ကိုလာရှာပြီးငါ့ကိုလာပြီးပြဿနာရှာတဲ့အားမျိုးဆိုရင်တော့အမှားကျမ်းစာကမှတ်ကြောက်နေနဲ့ရုပ်ချက်နဲ့လာတော့ကောင်းကြီးဒီဟုတော့စစ်မှန်တဲ့ပြဿနာဖြစ်ပါတယ်။ဟုတ်ယောရှုဘကျုံတဲ့မှာကိုကျွန်တော်ဘယ်လိုကောင်းစစ်တတ်ရှင်လဲဆိုရင်စစ်မှန်တဲ့ပြဿနာအင်ဒီချင်းသုံးနိုင်ငံကတကူကစစ်တိုက်ဖြစ်တယ်။အဲဒါပိုင်ငယ်တွေမှာစစ်တိုက်ပြီးချီလာကြတယ်။အပိုင်ငယ်တွေမှာစစ်ချီလာတွေဘယ်သူတွေလဲ။ရသအရာပြောလို့ဆိုရင်မောဘမျိုးသားအေဒုံမျိုးသားမောဘမျိုးသားအာမုန်မျိုးသားတို့ဒီအေဒုံမျိုးသားအချို့တွေကွာသုံးနိုင်ငံဖြစ်ပါကျွန်တော်တရားဟောကြံခန်းကြီးနဲ့အပိုင်ငယ်6ကနေ7ကိုကြည့်တဲ့အခါမှာဘာတွေ့ရလဲကျွန်တော်ကျမ်းစာမှာဖတ်ပြတော့မောရှေဥဆောင်တဲ့တိတ်တာလူမျိုးတွေခါနန်ပြည်နယ်ဆက်ရောက်လာဘာလို့လဲခါနန်ပြည်ပုတ်ဘက်ချမ်းမှာဆိုရင်ယော်ဒန်ပြည်ကိုကူပြီးပုတ်ဘက်ချမ်းကိုသွားမယ်ဆိုရင်ဂတိတော်နဲ့ရှင်နဲ့တို့တဲ့တိုင်းစီတဲ့တိုင်းသူတို့ဒီဘက်မှာရောက်ပြီကျမ်းစာကဘယ်လိုပြောလဲဆိုရင်ယော်ဒန်ပြည်တစ်ဖက်မောဘတွင်ပြင်လို့ကျမ်းစာပြောတယ်မောရှေပြောပါအဲ့မှာမောရှေမသိဘူးအဲ့ချိန်မှာဘုရားခင်ကပြောတယ်မောရှေမောဘလူမျိုးတွေကိုတော့မတိုက်ခိုက်နဲ့မောဘတိုင်းပြည်ကိုလောတမင်းရဲ့တူဖြစ်တဲ့လောတကိုငါအပိုင်ပေးပြီအဲကြောင့်မောဘနိုင်ငံရဲ့ကိုမဖြတ်နဲ့မောဘနိုင်ငံကိုမထိခိုက်နဲ့မောဘနိုင်ငံကိုရှောင်ရှားပြီးမှမင်းတို့သွားတိုက်အဲ့နဲ့မောရှေကတော့နေရာပြောင်းတယ်ဒီနိုင်ငံကရောက်တယ်အာမုန်နိုင်ငံကိုဖြတ်ဖို့ဖြစ်တဲ့အခါမှာဘုရားကပြောတယ်အာမုန်နိုင်ငံကိုမထိနဲ့အာမုန်နိုင်ငံကိုမင်းရဲ့သူလောဒငါအပိုင်ပေးပြီမင်းရှောင်အဲ့ဒါဘယ်ရောက်သွားလဲအေဒုံမျိုးသားတွေအေသောရဲ့သားစဉ်ကြီးစဲအေဒုံမျိုးသားတွေနေတဲ့ဇိဒတောင်ကိုရောက်သွားတယ်အဲ့မှာလည်းချက်ပြောပြတော့ဇိဒတောင်ကိုမထိနဲ့မင်းရဲ့ဟာလားအမျိုးဖြစ်တဲ့အေသောရဲ့သားစဉ်ကြီးစဲငါအပိုင်ပေးပြီနည်းနည်းလေးကျွန်တော်ရှင်းပြချင်တာရှိဒီမောဘနိုင်ငံဖြစ်လာတဲ့နေရာမှာမောဘလူမျိုးတွေမနေခင်မှာဘယ်လူမျိုးတွေဒီလဲဆိုကျမ်းစာကအေမိန်လို့ခေါ်တဲ့လူမျိုးတွေနေတယ်အေမိန်ရဲ့အဓိပ္ပာယ်ကိုကျမ်းစာအဘိဓမ္မာကျွန်တော်ရှာကြည့်တဲ့အခါမှာအေမိန်ရဲ့အဓိပ္ပာယ်က terror ဆိုတဲ့အဓိပ္ပာယ်ကကြောက်လန့်တုန်လှုပ်နေတဲ့သူတွေသိသားမနော်မယုံကြည်သူတယောက်ဖြစ်တဲ့မောဘလူမျိုးတွေအမွေရလိုက်တဲ့နေမြေဟာကြောက်လန့်ထိတ်လန့်သူတွေနေထိုင်ခဲ့တဲ့နေမြေဖြစ်တယ်ကျွန်တော်ပြောချင်တာပါလေကြောက်လန့်ခြင်းတုန်လှုပ်ခြင်းဆိုတာလောကသားတွေရဲ့အမွေဖြစ်တယ်ဟုတ်မောဘတွေကဘာလဲဘာကိုသိမ့်ပိုက်ထားလဲအေမိန်လူမျိုးတွေဒီခဲ့တဲ့ကြောက်လန့်စရာကောင်းတဲ့ထိတ်လန့်စရာကောင်းတဲ့လူမျိုးတွေရှိခဲ့တဲ့ကြောင့်သူကသိစားတယ်အဲ့ဒီရရှင်ကိုရှိတာစားဒါလောကသားအတွက်တော့ကြီးလန့်စာသားအနည်းနဲ့ကိုယ်ကိုကြောက်လိုက်ဒီဟာကိုကြောက်လိုက်ဆိုတာလောကသားရဲ့အမွေဥစ္စာဖြစ်တယ်။ယုံကြည်ပြီးတော့နောက်အာမုံမျိုးသားတွေနေတဲ့နေရာမှာအတိတ်ကာလကဘာလူမျိုးတွေနေခဲ့တယ်ဆိုရင်ဇန်စုမိန်ရဲ့အထိတ်ပဲကို Bible Dictionary မှာကျွန်တော်ရှာကြည့်တဲ့အခါမှာ Mamarus ဆိုတဲ့အထိတ်ပဲကညီတန်းညီထွားနေတဲ့သူတွေဒါတော့ညီထွားညီတန်းချင်းညီတန်းညီထွားချင်းဆိုတာလောကီသားတွေရဲ့အမွေဥစ္စာဖြစ်တယ်။ဘုရားသားတွေဆိုင်။အဲဒါမယုံကြည်သူဖြစ်တဲ့မောဘလူမျိုးသည်ကြောက်လန့်စရာကောင်းတဲ့အရာတွေကိုအမွေရထားတယ်လို့မယုံကြည်သူလောကသားဖြစ်တဲ့အာမုံလူမျိုးတွေဒီလေညီထွားညီတန်းချင်းကိုအမွေဥစ္စာတွေနဲ့သူယူထားတယ်။ပြီးရင်အေဒုံလူမျိုးတွေနေတဲ့နေရာမှာတော့အတိတ်ကာလကဟောရိလို့ခေါ်တဲ့လူမျိုးတွေနေခဲ့တယ်။ဟောရိရဲ့အတိတ်တွေကပါလေ cave dwellerလှိုင်ကောင်းထဲမှာဥမင်ထဲမှာနေတဲ့သူတွေကျွန်တော်ကျမ်းစာထဲမှာ
လိုင်ကောင်းထဲမှာနေတဲ့အကြောင်းကိုလေ့လာကြည့်တယ်ကပောက်ချက်ခန်းကြီး19ပိုင်းနဲ့30အဲ့တော့ကျွန်တော်ပြချင်တယ်ကပောက်19 30မှာလောကရဲ့သမီးတွေကျမ်းစာမှာပြောတယ်လောကသည်ဇောရမြို့မှာထွက်၍သမီးတစ်ယောက်နဲ့အတူတောင်ပေါ်မှာနေ၏ဇောရမြို့၌မနေဝိ၍သမီးတစ်ယောက်နဲ့အတူဥမေ၌နေ၏ခေလူထဲမှာအောင်တာဘာလို့လဲကြောက်လို့ကောက်ဝင်းကျင်ကိုကြောက်အခုဟောဒီလူမျိုးတွေဆိုတာခေကျွဲလာဘာလို့လူထဲမှာပဲအောင်းတယ်ကောက်ဝင်းကျင်ကြောက်သူများကိုအမြင်မခံရဘူးသူများနဲ့ပေါင်းတဲ့ဆက်ဆံမှုအားနေတယ်တိမ်နေတယ်ကိုလုံချတယ်လို့ထင်တယ်လူတော်မလို့တဲ့အသက်တာမျိုးပြောချင်တာပုံချိုးွယ်ချိုးနေတဲ့အသက်တာနောက်ဓမ္မရာဇဝင်ဘာသာခန်းကြီး73ပိုင်းနဲ့6ပါရှင်ဝေကလက်ချက်မှာလည်းအလားတူပဲဣသရေလလူတွေလူထဲမှာအောင်းဘူးတယ်ကျွန်တော်ဖတ်ပြချင်တယ်ဓမ္မရာဇဝင်ဘာသာခန်းကြီး73အပိုင်းနဲ့6မှာကျမ်းစာကပြောတယ်ဣသရေလမျိုးသားတို့သည်အလွန်စင်းရဲခံရသဖြင့်မိမိတို့ကျင်းကြောင်းတဲ့ရှိသည်ကိုသိမြင်သောအခါဥမေတောအုံကြောက်ကြတောင်ထိပ်မြေဘေးတို့၌ပုံးချောင်၍နေကြ၏ဒါကြောင့်စိုးရွံ့တာတို့တိမ်ငင်တာတို့လူတော်မတိုးတာတို့ဆိုတာလောကသားတွေရဲ့အမွေဥစ္စာဖြစ်တယ်အခုဒီအရာကိုအမွေရထားတဲ့မောဘအာမုန်အေဒုံသုံးနိုင်ငံကယောရှုကိုဆက်လာတိုက်တယ်ဒီရဲ့ဝိညာဉ်မိုက်ဆန်သင်ခန်းစာပါပဲတခါကြောက်လန့်စရာတွေညီတွားပြီးတန်းစရာတွေစိုးရိမ်တိမ်ငင်စရာတွေကပြဿနာတစ်ခုကဲကိုကျွန်တော်စီမှာဆိုင်းမစင်ဘုံမစင်မဖိတ်မခေါ်ဘဲနဲ့ရောက်လာတယ်ဟိုရောက်လာပြီတည်ကြတယ်တည်ကြတယ်လို့ဆိုတာကျန်တာကိုတည်ကြသူစဉ်းစားမှာတော့သူ့မှာရှိတာကတနိုင်ငံရဲ့စိတ်အင်အားလာတိုက်တာက3နိုင်ငံစဉ်းစားဒီကနေ့ကြားရတယ်ပြောရတယ်လူတစ်ယောက်ကတဲ့လူတစ်ယောက်ကိုနိုင်တယ်ဟုတ်လားဆိုရင်လည်းအဲ့ဒီတယောက်ကိုလေမှတ်လား A ဆိုတဲ့လူက B ကိုတယောက်ချင်းချရင်နိုင်တယ် C ကိုတယောက်ချင်းချရင်နိုင်တယ်ဒါပေမဲ့ B နဲ့ C တယောက်ပေါင်းလိုက်အဲ့ဒီ A ကိုခုခံနိုင်တယ်ပြောတာရတာတဲ့ဘောတရားပြောချင်တာပါလေလူတယောက်နဲ့တယောက်တိုက်လို့တယောက်ကရှုံးပြီမဲ့လက်ထပ်အခေါ်ပါမယ်အဲ့ဒီလူကအန်တူလို့ရအခုက3နိုင်ငံကိုစဉ်းစားကြည့်နော်3နိုင်ငံတက်ပေါင်းစုကယူဒနိုင်ငံကိုလာတိုက်မှာကျမ်းစာမှာခုနကကျွန်တော်ဖတ်သွားတယ်အဲ့ဒီသတင်းကိုကြားတဲ့အခါမှာယောရှုအရန်ကြောက်အဲ့ဒီခေတ်မှာကြောက်တဲ့အခါမှာဘယင်တွေလုတ်တက်တဲ့အရာတွေရှိတယ်သူတို့ဘာလုပ်လဲကြောက်ရင်ရန်သူမရောက်လာခင်မှာတန်တမန်အဖွဲ့ကိုကျုံတင်စီလို့ပြီးတော့မှစစ်ပြေငြိမ်းရေးစာချုပ်တနည်းအားဖြင့်လက်နက်ချအရှုံးပေးတဲ့စာချုပ်ကိုနိုင်ငံသားမရောက်ခင်ထောက်ဝေးဝေးမှာရှိတဲ့အခါလက်ဆောင်တွေပန်သားတွေဆက်ပြီးတော့ငြိမ်းချမ်းရေးရှိတယ်တချို့ကျတော့ဘာလုပ်လဲတေးစီကွာဆိုပြီးတော့မှရရဓာတ်တန်နဲ့ဆွဲခံပြီးစစ်သားတွေပြောနေတဲ့စကားရှိတယ်။ဟာပြောတယ်ငါတို့တိမ်မငါတို့စခန်းချရကျွန်တော်ဖတ်ခဲ့တယ်တမတော်သားဖြစ်လို့သူလည်းပြောတယ်ဒီရှိတဲ့ကျွန်တော်ကသူကပြောတယ်ငါပါဒီစခန်းကုန်းမှာအယောက်100ရှိတယ်ဆိုရင်ဒီနေရာကမစုံတန်းခံစစ်သုံးလို့မရရန်သူဒီငါတို့နေတဲ့စခန်းကိုဘယ်ချိန်သိမ်းလဲငါတို့အယောက်100ရဲ့အလောင်းတွေကဒီစခန်းပေါ်မှာပြန့်ကျဲနေတဲ့အချိန်မှာရန်သူကငါတို့စခန်းကိုသိမ်းတယ်ဒါသုံးလို့မရဘူးတော့အမိတ်ပြီးသားဒါကြောင့်အချို့ကမစုံတန်းခုခံတယောက်ကြံဟိုဓမ္မစကားမှရှိတယ်ပါလေလေတက်မရှိတော့ရင်လက်နဲ့တော့မယ်ဆိုတာမျိုးပေါ့ရလက်နဲ့ဆွဲကြရင်အဲ့လိုချောင်းမဲ့ဖြစ်နောက်ဆုံးဟိုကုန်းပြီးတော့ကတ်ရတာပဲဖြစ်တချို့ကလက်နဲ့ချတယ်ကြိုတင်ပြီးတချို့ကတော့တီခုခံတချို့ကတော့ဘာလုပ်လဲအိန္ဒိချင်းနိုင်ငံတွေကိုစက်သားပြုတ်ပြီးတော့ကျေးစားစက်သားတွေပေါ့အဲ့ဒီတော့ကျေးစားစက်သားတွေဘာမှရနိုင်လို့ဆိုအေဂုတ်တိုင်းပြည်တို့အာရှုရိတိုင်းပြည်တို့မှာပတ်စံပေးရင်ကိုယ့်အတွက်စစ်လာတိုက်ပြီးပဲကျေးစားစက်သားတွေအားလို့ရကြတော့ပဲလက်နဲ့ချရှုံးပြီးတဲ့ဒီလမ်းတေကြီးခုခံတဲ့ဒီလမ်းပြီးလို့ရှိရင်ကျေးစားစစ်သားစစ်ကူတွေကိုငွေကြေးနဲ့ခေါ်တဲ့ဒီလမ်းယောရှုကတစ်ခုမှမလုပ်ဘူးကျမ်းစာမှာပြောလို့ကျွန်တော်ရတိဆောက်ကြဖြစ်တဲ့ဒီစကားရမျိုးရှိတယ်ယောရှုကဒီကြောက်၍ထာဝရဘုရားကိုရှာခြင်းကသဘောချတယ်ယောရှုကဒီကြောက်
၍သာဝရဘုရားကိုရှာခြင်းကရရှိနာမှာပုံကြည့်ပါစေ။ကြောက်တော့ကြောက်တယ်။ဒါပေမဲ့သူ့ရဲ့ကြောက်နှံ့ခြင်းသည်စုတောင်းဖို့ရန်အတွက်ကြီးမားတဲ့စိတ်ဆုံးဖြစ်ခဲ့ရရှိနာမှာပုံကြည့်ပါစေ။အာမင်။အခုလည်းမိတ်ဆွေကျွန်တော်မေးမယ်။မိတ်ဆွေကြောက်တဲ့အချိန်မှာတော့ဘာလုပ်နေလဲ။ချိန်မကန်ဘူး၊မကန်ဘူးချိန်နေ။ဘာမှလုပ်လို့မရဘူးချူနေပြီ။ဘာလို့စာလန်ဆရာလောက်တော့ကျွန်တော်ရတော့ကြားတယ်56ခုမြောက်သောစာလန်မှာစာလန်ဆရာပြောတဲ့စကားကကျွန်တော်ရဲ့ယက်တီချက်ကျွန်တော်မြေတိုင်းချမ်းသာကိုယက်တီပြီးတော့မှကျွန်တော်56မြောက်သောစာလန်ကျွန်တော်ဖတ်ပြတယ်စာလန်ဆရာကတော့ကြောက်တဲ့အခါမှာသူပါလို့သူပြောတာလေးကျွန်တော်ဖတ်ပြတာအကျွန်ုပ်ဒီကြောက်ရွံ့သောအခါကိုတော်နိုင်ကိုတော်ပါပြီအများကောင်းတယ်နော်ကြောက်ရင်ဘုရားကိုတော်နဲ့ကျွန်တော်လည်းမပြီးသွားဘူးနော်ဘုရားသခင်ကိုကိုတော်ဒီဖြစ်၍ကြောက်เสียမရှိလူဒီငါ၌အဘယ်သို့ပြုနိုင်ပြီရရှိမှာပါဒါကငါလည်းကျွန်တော်သင်ခန်းစာပေးချင်တယ်ကြောက်တဲ့အခါမှာကျွန်တော်မလုပ်နိုင်ဘူးတခုခုကိုကြောက်တဲ့အခါမှာတချို့ကကိုယ်ကိုတတ်တယ်တချို့ကတော့ရက်ဒီတောက်တယ်သိကျတာဝေးချင်တဲ့အတွက်ဆိုရက်ဒီတောက်တယ်ဝေးစေးသွားတော့တယ်ပေါက်ချတော့စပကတိုင်းမှမလို့ဘာလို့လဲကဲရန်သူမလာခင်ငါတို့အောက်အစာရှောင်ကြရအောင်မိမတော်တော်ပြီးဆူတောင်းကြရအောင်တိုင်းသူပြည်သားတွေအားလုံးကြားကမှာတော့ပါလို့ဆိုရင်ပါမယသူငယ်တို့တွေပါကလေးတွေပါလာတော့မိမတော်မှာကလေးဘုစုခယူကအစအကုန်ပွားပြီးတော့ဘုရားကိုရှေ့မှာဆူတောင်းကြဆိုတော့ဒီနေ့ကျွန်တော်တို့ဝိညာဉ်ဆိုင်ရာသင်ခန်းစာကြောက်တဲ့အခါမှာကျွန်တော်ပါလို့ပြဿနာတွေကတော့ဘောဘအာမအေတို့သုံးနိုင်ငံကဲလို့ကျွန်တော်တို့စီမှာမဖိတ်မခေါ်ဘဲနဲ့နီလန်ပေါင်းစုံတချို့ပြဿနာတွေကကာလနာပြီးဖြစ်နိုင်တယ်အခုလိုဖြစ်နေလို့စိတ်တုပ်ခွေးလို့ကျွန်တော်ခင်ဗျားတို့ကလည်းစိတ်နှင်းခံရတဲ့လူတွေရှိတယ်ကျွန်တော်ကိုယ်တိုင်လည်းအနေခံရခံပြီးကျွန်တော်လည်းတောက်သွားတာဒီတော့ချီမောင်းပြီးတော့မှအားတိုင်းဒီလိုလုံးဝရဲ့သူနာနေပြီစဉ်းစားတယ်အသုံးလာတင်တယ်မတင်ဘူးမဖြစ်ဘူးငါနေကောင်းတယ်ခဏညလည်းဝုန်းပြီးတယ်နဲ့နာချင်တယ်လားတတိတော့ပဲလိုးလာတော့ကောင်းမယ်ပြဿနာကျွန်တော်တို့လာလို့ပြန်တော့ဒါအထက်လို့ကျွန်တော်ဒီတယ်ပြောတယ်ငါလည်းခွေးချင်ပြီလားမသိဘူးကောင်းတော့ခွေးတယ်ဆိုတာအဲ့ဖက်နဲ့မောင်းထုတ်မနေ့ကကျွန်တော်တားငါဘူးကျွန်တော်ငါးစီနေကြအသိကြီးကြောင်မောင်းတဲ့စီရှိတယ်ကျွန်တော်ဖုန်းဆက်လိုက်တယ်ကျွန်တော်ခွေးနေပြီဆရာဆိုတော့ပြောချင်တာကပြဿနာကအနာရောဂါပုံစံမျိုးနဲ့လာတတ်တယ်တခါကပြဿနာကငမခါပါချင်းဆိုတဲ့စောင့်နေကိစ္စတွေလာတဲ့အခါကပြဿနာကကြားကြတယ်တော့စစ်ပြီးပေါ့ဒီအခုနေစားတယ်ပေါ့စစ်ရှောင်းလုပ်ပါတယ်အခုဒီပေါ်လာနိုင်လို့ဒီနေ့တိုင်းတိုင်းပြည်ပြည်မှာရေးပေးဒါပြဿနာကကြောက်စရာကောင်းတဲ့အနေအထားတွေဆိုရင်သိရစရာကောင်းတဲ့အနေအထားတွေညီထွားပြီးပြန်စရာကောင်းတဲ့အနေအထားတွေနဲ့ကျွန်တော်တို့စီမှာတိုးဝင်ချိကတာပြဿနာကျွန်တော်စီမှာလာတဲ့အချိန်မှာပြဿနာကိုထိတ်တိုက်မတွေ့သေးပဲနဲ့ကျွန်တော်တို့ကအရင်ဆုံးပြဿနာရက်တိုင်းရဲ့အခြေဖြစ်တဲ့ဘုရားသခင်ရဲ့မျက်မှောက်တော်အထံတော်ခြေတော်ရင်းကိုဆုတောင်းခြင်းအပြင်ပြေးဝင်ချိကတ်ဖို့ပါလက်ဆောင်မှာဘုန်းကြီးပါပြီအာမင်နောက်ခရိယန်တရားမှာပြဿနာကိုထိတ်တိုက်တွေ့ခင်မှာပြဿနာကိုဖြေရှင်းပြနိုင်တဲ့ဘုရားတော်ရဲ့ထိတ်တိုက်တွေ့ပါအဲ့ဒါကျွန်တော်ထိတ်တိုက်တွေ့တာလည်းမှားနေတယ်လောကမှာတော့လာမဲ့ဘေးကြီးတွေ့မယ်ကျွန်တော်ကတော့လာမဲ့ဘေးကိုပြေးတွေ့မယ်အစားကျွန်တော်ကလာမဲ့ဘေးကိုကိုင်တွယ်ဖြေရှင်းနိုင်တဲ့လာမဲ့ဘေးကနေကျွန်တော်တို့နှုတ်ဆောင်နိုင်တဲ့ဘုရားသခင်ကြီးပါဘုရားကိုပြေးတွေ့လို့ပါယောရှုကဘုရားကိုရှာတာပြဿနာစီမသွားဘူးနော်ဘုရားစီသွားဒါကကျွန်တော်တို့ကပြဿနာဖြစ်ပြဿနာစီပဲကျွန်တော်တို့ကသွားချင်တာပြဿနာဒါကြောင့်ပြောမယ်နေမကောင်းရင်နေမကောင်းစိတ်ကတော့ဒါတော့မှန်ပါပဲစိတ်ကတော့ကျွန်တော်မားတယ်လို့ဆိုတော့စိတ်တော့မတော့တဲ့ပုံမှာကျွန်တော်ဝိမခံချင်ပါဘူးတယောက်ချင်းစီရဲ့ယုံကြည်ခြင်းနဲ့ပဲဆိုင်ပါတယ်ကိုယ့်ရဲ့ယုံကြည်ခြင်းကလည်းအရင်အတက်ကြရှိနိုင်တယ်တရားနဲ့ကိုယ်နဲ့အကြောင်းဝင်တဲ့ပုံမှာယုံကြည်ပြီးတော့ဆိုတော့နေမကောင်းဖြစ်တာနဲ့ဆေးရုံဆေးပိတ်ကတော့တတိယဘုရားနဲ့အရှင်တို့ကျွန်တော်တို့ကအနာဝအချင်းချင်းရှင်ပြီးတော့တရားသိတာတို့အဲ့ဒါကျွန်တော်ပြောချင်တယ်စီးပွားရေးအဆင်မပြေဘူးသူများစီမှာပတ်စံသွားချီးဖို့ငွေရေးကြီးအကူကြီးတောင်းဖို့အရင်ဆုံးမမြင်ပဲနဲ့
အရာတစ်လိုက်ကိုထိချုပ်ပြီးကောင်းကြီးပင်ကလာရဲ့အရင်ဖြစ်တဲ့ဘုရားသခင်ရဲ့မျက်မှောက်တော်အထံတော်မှာကျွန်တော်တိုးဝင်မှုအရေးကြီးတယ်ယောရှုဘက်ကပြဿနာစီကိုမသွားဘဲနဲ့ပြဿနာဖြေရှင်းတဲ့ဘုရားစီကိုလာတာကျွန်တော်တို့ရုပ်ပြလာတဲ့ကောင်းကြီးတွေကိုအမိအယသိမ့်ပိုက်ဖို့ရအတွက်ကျွန်တော်တို့ပြေးတဲ့ direction ကျွန်တော်တို့သွားတဲ့ဥတီရမလွဲဘူးတော့ဖြစ်တယ်။ဒါကြောင့်နံပါတ်1ကပြဿနာရုပ်ပြလာတဲ့ကောင်းကြီးသုံးနိုင်မယ်ဆက်လာလိုက်ကဲနံပါတ်2အောက်မှာချက်ငယ်3ချက်ရှိတယ်။အဲ့ဒါကျွန်တော်တို့တစ်ခါဆိုအမိအယသိမ့်ခြင်းဟုတ်ပြီပြဿနာတွေကရုပ်ပြပြီးတာလေဆိုအဲ့ပြဿနာတွေကိုကျွန်တော်ဘယ်လိုဖမ်းမလဲ။ဒါကြောင့်ကျွန်တော်တို့ကကောင်းကြီးဖြစ်တာ။ဒါလည်းဘယ်လိုကျွန်တော်တို့ကောင်းကြီးမင်္ဂလာအနေနဲ့ထုတ်သုံးမလဲ6လခန်းကြီး20ပိုက်နဲ့9ကနေ30ပဲမှာကျွန်တော်ပေါ်ပြချင်နံပါတ်ကကြီးရုပ်ပြလာတဲ့ကောင်းကြီးဖြစ်တဲ့ပြဿနာတွေကိုအမိအယသိမ်းဖို့အတွက်ခရိယန်တယောက်ယုံကြည်သူတယောက်ပထမလုပ်ရမယ့်အရာကဂတိတော်အပေါ်၌ရပ်တည်ခြင်းအားဖြစ်ပါရရှိတာမှာပုံကြည့်ပါစေယောရှုကဘာလုပ်လဲဗိမာန်တော်သွားတယ်အဲ့ဒီမှာကျွန်တော်မြင်နေအားလုံးအစာဆောင်ထားပြီးကလေးတွေအားစဖြစ်နေတယ်တရားတော်ကိုမှတိုးဝင်တယ်စဉ်းစားတော့သူတို့လုပ်နေတာကသူတို့ဖြစ်တဲ့ပြဿနာတွေဘာမှမဆိုင်ဘူးပဲကြုံရတဲ့ပြဿနာကတကယ်ကြီးမားတဲ့စီရေးအသက်အန္တရာယ်နဲ့ရင်ဆိုင်နေရတာဘာလို့သူတို့တတ်မှာဓာတ်တွေပလန်တွေပြားတွေနဲ့ခြိတက်လာတဲ့ကျူးကျော်လာတဲ့ရန်သူကိုယောရှုတို့တုံ့ပြန်တဲ့အရာကကိုးကွယ်ခြင်းမျက်မှောက်တော်ထဲမှာတိုးဝင်တာလောကသားတွေမသိတာကကိုးကွယ်ခြင်းဒီဓာတ်လန်လက်နဲ့တဲ့ဘိုးကြီးရဲ့ဆိုတော့လောကသားတွေသိတာဖြစ်ပါရရှိလာမှာဘိုးကြီးပါစေအာမင်ဒါကြောင့်ကျွန်တော်တို့ရဲ့စိုးရိမ်ခြင်းတွေကိုကိုးကွယ်ခြင်းနဲ့ကျွန်တော်တို့ကကြိုက်တွေ့တတ်ဖို့ဒါကကျွန်တော်တို့ကစိုးရိမ်ခြင်းကိုလောကရဲ့ဒီလမ်းတွေကျွန်တော်ကြိုက်တွေ့ခြင်းနဲ့ကျမ်းမာရေးပြဿနာဆိုရင်စေဝါနဲ့ကျွန်တော်ကြိုက်တွေ့ခြင်းနဲ့ပညာရေးပြဿနာဆိုရင်လည်းကျူရှင်တွေဒါတွေနဲ့ကြိုက်တွေ့ခြင်းနဲ့အိမ်တော်ရေးပြဿနာဆိုရင်ကျွန်တော်တို့ကတခြားဒီလမ်းတွေပေါ့ဗျာလူတွေပြီးတဲ့အိမ်တော်ရေးစာအုပ်တွေကအိမ်တော်ရေးဂုရုတွေပြီးတဲ့အကြံတွေနဲ့တကယ်တော့ပြဿနာရဲ့တိုင်းအဖြေကတရားပဲဖြစ်တဲ့အတွက်ကြောင့်ဖျားတယ်ပြဿနာတိုင်းကျွန်တော်ကြိုက်တွေ့ဖို့အဲ့ယောရှုကဘာလုပ်လဲအမှဂတိတော်ပေါ်မှာယက်ပြီးချင်းအားဖြစ်ဆိုတဲ့အောက်မှာအချက်နဲ့တစ်ချက်ကျွန်တော်တို့ရေးထားတယ်အဲ့ဒါဘာလို့ဆိုနံပါတ်ကကြီးကဂတိတော်ပေါ်မှာယက်ပြီးချင်းအဲ့ဒီအောက်မှာနံပါတ်1ကဂတိတော်ကိုဂတိရပါနံပါတ်2ကဂတိတော်ချန်ပြန်လာအပိုင်နဲ့ခုနှစ်မှာယောရှုကဂတိတော်ဂတိရပါဂတိရခါနန်ပြည်ကိုဘုရားသခင်ကသူ့ရဲ့တငယ်ချင်းအဆွေခင်မိုးဖြစ်တဲ့အာဗြဟံကိုအပိုင်ပေးပြီးအဲ့ကျမ်းပိုက်တွေကဘာပါလဲကပောက်ကျမ်းခန်းကြီး7အပိုက်ငယ်9နေခွန်ကပောက်ကျမ်းခန်းကြီး73ပိုက်ငယ်14 15ကပောက်ကျမ်းခန်းကြီး15ပိုက်ငယ်18ကျွန်တော်ပြန်ပြောမယ်ကပောက်ကျမ်းခန်းကြီး7ပိုက်ငယ်9နေခွန်ကပောက်ကျမ်းခန်းကြီး73ပိုက်ငယ်14 15ကပောက်ကျမ်းခန်းကြီး15ပိုက်ငယ်18မှတ်ကြည့်ပါအဲ့မှာဘာတွေ့ရလဲအာဗြဟံဤမြေကိုတင်ဤပါးစဉ်ရေးစအားငါအပိုင်ပေးမယ်ဆိုတာကိုတတိဖြစ်ပါဒါတော့ခန္ဓာပြည်ဆိုတာတစ်တေကလူကိုဘုရားအပိုင်ပေးတာယောရှုကအဲ့ဒီဂတိတော်ကိုပြန်လာခဲ့ရတယ်ဖြစ်ပါဘုရားခင်ကျွန်တော်တို့ကိုအပိုင်ပေးပြီးပြီလို့လည်းပြောသေးတယ်ဘာလို့သူများလာမောင်းထုတ်တာနဲ့ကျွန်တော်တို့ကိုရင်ဆိုင်ခိုင်းရတာလဲသူဂတိတော်တရားနောက်ဂတိတော်မှာဂတိတော်ကိုဂတိရတယ်ဂတိတော်ခံပြန်လာတယ်အဲ့ပြန်လာတဲ့အခါမှာသူဘာလုပ်လဲအပိုင်ငယ်8နဲ့9မှာ600ခန်းကြီး6အပိုင်ငယ်28ကနေ30ကိုမိတ်ဆွေဖတ်ကြည့်ရင်ရှောလမုန်ကဗိမာန်တော်ကိုစောက်ပြီးဗိမာန်တော်ကိုဘုရားတက်ခြင်းမှာ dedicate လုပ်တဲ့အချိန်အနုမောဒနာလုပ်တဲ့အချိန်မှာရှောလမုန်ဘုရားရှင်မှာဆုတောင်းတာရှိအဲ့ဒါပါပဲနောင်လာတဲ့အနာဂတ်မှာဣသရေလလူမျိုးတွေအနေနဲ့စစ်ဘေးတို့မွတ်သိပ်ချင်းဘေးတို့ကာလနာဘေးတို့ဘေးဒဏ်တစ်ခုနဲ့ခြုံလို့ဒီဗိမာန်တော်ကိုရောက်လာပြီးဆုတောင်းမယ်ဆိုရင်ကျင်းဝိညာကောင်းဝင်ပုံကကိုတော်ရဲ့နားထောင်ပေးပါရှောလမုန်ကဗိမာန်တော်ကိုစက္ကပ်တဲ့နေ့မှာအဲ့ဒီဘုရားခင်ကြီးကဂတိကောင်းပါတယ်ကွာဘုရားဂတိပေးရမှာလို့သွားအဲ့ဂတိကိုတော့ကျွန်တော်ရဲ့သားစဉ်မြေးဆက်ဒီဗိမာန်တော်ကြီးကိုအားကိုးပြီးကိုရောနာမနဲ့ကိုရောမျက်နှာကိုလာရှာရင်သူတို့ကြုံနေရတဲ့ဘေးအန္တရာယ်ကသူတို့ကိုကဲပါအဲ့ဒါကိုယောရှုကပြန်လုပ်တယ်။တို့ကျွန်တော်ဗိမာန်တော်မှာရောက်နေပြီ။ဗိမာန်တော်ကစတောင်းနေလမ်းကြောင်းမယ်လို့
ရှောလုံးလက်ချက်တုန်းကရှောလုံးကကိုရောစီကဂတိတောင်းထားတယ်အခုကျွန်တော်တို့ဗိမာန်တော်မှာရောက်နေပြီကိုရောဂတိတော်မှာကျွန်တော်ရပ်နေပြီဂတိတော်ကိုတို့ဂတိရတယ်ပြီးတော့ဂတိတော်ခံပြန်လာတယ်အပိုက်ရဲ့30စက်မှာဘာပြောလဲတော့လေရကျန်တရားဟောရကျန်တော့လားတရားကကျွန်တော်စောစောလည်းပြောသွားတယ်လေမောဘကိုမချိနဲ့အာမုံကိုမချိနဲ့အေဒုံကိုမချိနဲ့အခုယောရှုကဘာလုပ်လဲကိုတော်မချိနဲ့မခိုက်နဲ့ဆိုလို့ကျွန်တော်တို့ရှောင်ရှားခဲ့တဲ့ကျွန်တော်တို့မတတ်လို့အသက်ရှင်ခွင့်ရတဲ့ဒီလူလုံးသုံးမျိုးကအခုဒီလိုကျူးကျော်တဲ့ပုံစံမျိုးနဲ့ကျွန်တော်တို့ကိုကျေးဇူးပြန်ဆတာခန္ဓာမျိုးကိုတော့ကျွန်တော်တို့ကိုအပိုင်ပေးထားတဲ့ပုံစံတော့ဂတိတော်ကိုဂတိရအောင်မကပဲနဲ့ဂတိတော်စီပြန်လာတယ်ယောရှုကဒါကျွန်တော်တို့ဒီတော့ပဲအားပေးတယ်ပြဿနာတစ်စုံတစ်ခုဖြစ်တမာကျမ်းစာထဲမှာပါတယ်ဂတိတော်ကိုဒီရတယ်ကျွန်တော်ရဲ့မိသားမှုအရာဒီမှာဆိုင်ရစီအကြောင်းပြောလို့ဘူးတော့တချို့ကကျမ်းစာအုပ်ထဲမှာဂတိတော်ပေါင်း9460ရှိတယ်ပြောတယ်ရှိတယ်တချို့ကတော့3583တချို့ကဂျူးလူမျိုးပြောပဲဂျူးရတဲ့ဂတိရှိတယ်ကျွန်တော်တို့20ရာစုခရစ်ယာန်နဲ့ဆိုင်ဂျူးနဲ့လည်းဆိုင်တာကဲ20ရာစုခရစ်ယာန်နဲ့ဆိုင်တဲ့ဂတိတော်ဂျူးနဲ့လည်းဆိုင်တယ်ကျွန်တော်နဲ့ဆိုင်တဲ့ဂတိတော်3583တချို့ကျတော့ယေဘုယျဆန်ဆန်မှာပြောတယ်9000ကျော်လောက်ရှိအဲ့တော့ဒီနေ့ဒီအငင်းကုန်လို့နေတဲ့ကိစ္စတော့ဘယ်သူမှလည်းမှားလဲလို့ကျွန်တော်ယတိတက်တော့ပြောရှင်ပေချာကတော့ယုံကြည်သူများအတွက်အမတန်မှများပြားသောဂတိတော်နဲ့တမန်ကျမ်းစာမှာရှိတယ်ဂတိတော်ဆိုတာကောင်းကင်ရောက်မှသုံးရမှာမဟုတ်တော့အခုအချိန်မှာသုံးရမှာဖြစ်တယ်တချို့တော့ပြောတယ်အင်္ဂါလိပြောတာနော်တချို့တော့ပြောတယ်တောင်းဝင်ရောက်သွားရင်တဲ့တောင်းဝင်နိုင်ငံကျွန်တော်တို့နာမည်နဲ့ရေးထားတဲ့ဘူတော်ကြီးထဲမှာခရီးကြီးကျွန်တော်တို့ကိုပေးချင်ရတာနဲ့မပေးလိုက်ရတဲ့ဂရိတော်တွေကိုမဆွဲကင်တဲ့အတွက်ကျွန်တော်တို့ကိုမပေးလိုက်ရတဲ့ပစ္စည်းအပူတွေကောင်းကင်မှာအများကြီးများရှိမလားမသိဘူးတဲ့ခရီးပေးတော့ပေးချင်တယ်တော့ဒါပေမဲ့ဂရိတော်တွေကိုကျွန်တော်တို့ကမဆွဲလန်းမရက်ကြည့်မယုံကြည်ဂရိတော်တွေအားတရားကိစ္စမှာမတောင်းဆိုတဲ့အခါမှာဂရိပေးတဲ့အတိုင်းဖြစ်ပေးခြင်းတဲ့ဘုရားဟာဂရိတော်မှာကျွန်တော်မရက်ကြည့်တဲ့ကြောင့်မပေးလိုက်ရတဲ့အနေအထားတွေအများကြီးရှိတယ်လို့ဓမ္မပညာရှင်တွေကတင်စားပြောပါတယ်ဒီပုဂ္ဂိုလ်လည်းဒီကုန်းလေးမှာငါသိတဲ့ဂတိတော်လည်းရှိတယ်ဂတိတော်ဆိုတော့လက်ပြီးနဲ့သုံးတဲ့ဟာတွေလက်ပြီးအဲ့ဒါနဲ့ဂတိတော်တွေပဲဆိုတော့အခုဒီဘာလို့လဲဂတိတော်ပေါ်မှာရက်နေတယ်ဘယ်လိုပုံစံနဲ့ဂတိတော်ကိုဂတိရခြင်းအဖြစ်ဂတိတော်ထံပြန်လာခြင်းအဖြစ်ယောရှုကဘုရားကိုပြောနေဒုတိယရုပ်ဖြစ်လာတဲ့ကောင်းကြီးတွေကိုအမိရိယဘယ်လိုသိယူလဲပထမကတော့ဂရိတော်ပေါ်မှာရက်ပြီးခြင်းအဖြစ်သိယူတယ်ဒုတိယကဆုတောင်းအော်ဟစ်ခြင်းအဖြစ်သိယူတာဖြစ်ပါတယ်ကဲရှင်နာမကိုကြည့်ပါမယ်သူပါဆုတောင်းတယ်ကျွန်တော်ဒီဆုတောင်းတဲ့ဆိုတဲ့စကားလုံးကို600ခန်းကြီး20ထဲမှာကျွန်တော်ကြည့်တဲ့အခါအပိုင်းငယ်၄မှာဆုတောင်းပြီးဘူးဆုဝေ၍ဆိုတာတွေ့တယ်ပြီးတော့အပိုက်ရဲ့7ရဲ့အဆုံးမှာဆုတောင်း၍ဆိုတာတွေ့ဆိုတော့ဒါကြောင့်600ခန်းကြီး20ပိုက်ရဲ့4 600ခန်းကြီး20ပိုက်ရဲ့7ကနေ19မှာဆုတောင်းခြင်းနဲ့ပတ်သက်တဲ့အချက်ကလေး၃ချက်ကျွန်တော်ပြောမယ်ဆုတောင်းခြင်းဆိုတာအရှုံးပေးခြင်းရဲ့လက္ခဏာဖြစ်ပါရရှိလာမှာဟုတ်ကြည့်ပါခင်ဗျားအောင်ရှုံးပေးတာစရကြလို့ကျွန်တော်မတတ်နိုင်တော့ဘူးကိုယ်တော်ပဲတတ်နိုင်တယ်ဘုရားရှင်ရှေ့မှာအဲ့ပုံခါပေါ့ဓမ္မရာဇဝင်ဓမ္မဆောင်ခန်းကြီးပြမှာလို့ဌာနကဘယ်လိုလုပ်လဲကျမဒီစိတ်နှလုံးကိုဘုရားရှင်ရှေ့မှာလောင်းချတယ်နှလုံးသားကအရင်ပြောပြီးရင်လိုပဲဘုရားလည်းကျွန်တော်ကိုလောင်းချတယ်ဒါကျွန်တော်လည်းဘုရားကိုရှုံးပေးရမှာဆိုတော့တောင်းတယ်ရတာလည်းမရဘူးလို့ပေါ့ဘုရားကိုလည်းဆုတောင်းတယ်ပြီးကိုအကြံစီတိုင်းလည်းလုပ်ခဲ့ရာကုတ်ကဆုတောင်းတာတောင်းတာတကယ်လားပြီးတော့လူတွေကိုတစ်စုခွဲပြီးတော့မှအေးတော်နဲ့တွေ့ရင်တစ်ခွက်ကကြံတစ်ခွက်ကရှင်တကယ်တော့စစ်မှန်တဲ့ဆုတောင်းခြင်းကကိုယ့်ရဲ့ကြံရည်ခံရည်တွေဘာမှမပါတော့တရားမှာတရားကိုယ့်ဘဝကိုပြန်တော့မှာကျွန်တော်ယုံကြည်တယ်ယောရှုရဲ့နန်းတော်ထဲမှာအဲ့ချိန်မှာကျွန်တော်မြင်တယ်စစ်ရေးပြင်ဆင်မှုဘာမှရှိမှာမဟုတ်
这样嘛，这样不要比的，不要兄弟了。苏当经理啊，兄弟圈那看啊，妈妈包嘞，啊摆也是的嘛，都是包掉嘞。啊，这老个世界按照啊拿到一人民币股，这老个世界钱嘛，没得来嘛，明明啊没得来钱股，不要给钱嘛，有的是会看嘞。比如话个啊，白头不要的股没地嘛，明明也地难赚，没事钱股嘞会看嘞，当然没地股。过了过大苗积累比较好，阿门路亚。过夜没得来钱，没地来钱做嘞，啊那个多少嘞会看钱嘛嘞，什么特别嘞？过了阿过嘞，过了苗积累，过了地方嘞，苗年钱捡到嘞就比较，要是那个多少钱嘞？那不要给谁来呢？过夜阿那这个。我们那边说，这种地点嘛，这嘛哈呢，对不对？这嘛不要我阿过的。明明阿呢这个会看那个比端的，什么的是高兴好。明明阿呢这个不要给什么地表比阿基的不要的这个表位国位科路虽然轻大的，什么的是高兴的。那是高兴的，啊消费钱也那看呐。那么呢，看不见那么的嘛，是高兴的。美国阿塔企业来看看的，过了后头有几个地方，按照太阳美丽的发表的，可以让你讲，你不都是高的，你高的那涨的，都也我涨的，俺如果老些是过来过去的，都没涨的，不论你谁啊，俺如果啊老给啥，不要是当地了，不管我们放弃了的，不管我们都别来的，可以让你讲，不都是高欧美，这不都是高欧美。你讲的，但是不是的讲的，都要我讲的讲的，啊，穿上买的讲的，这裤子不要我阿姑的，这个老大起码来讲清楚。你要懂吗？这老是比较权威的，这老米啊哪里的嘛？这老是不大故意的。啊，米哪里的爱心蛋啊？啊，老大他这个发票离谱。哎，现在你的不要你知道吧？东北那时候，那他没安排别离谱不可能，没来离谱呗，没来闹离谱啊！大家知道吧？这个哪去哪里？俺把六年的俺改年的时候，知道不是六年前改年前做的，过夜啊六年就能自己养的，而且嘛，他要把六年的，他要把改年的时候，他也自己养不了。大家可以让改的，他也需要他去的时候，阿龙啊，米口就别去，知道吧？大家苏当经理，米口阿他经验来看，那么看回，那么对里头苏当经理按难经验来看，那么对呀，阿爸也是那么，他也是个 prophet 要哪里的，现在关都要哪里，发表嘞，有什么？一人民讲讲的什么的呢？生物的内容啊，讲不两天啊讲。比如半夜3公嘛，把3条嘞，现在讲给啥的需要，大家计算不得的嘛。没那讲嘛，不两天啊，没那个不能给你们来说，没那花季嘛，关键是个花季嘛。啊，半夜3条干嘛？完了嘞。犹大比如，要是把的尼泊嘛，乌差伊。犹大比如，也就是牛的阿包牛的，他话偏西罗来，标回来他话偏古贵差异，也是那么不计划的。苏当前阿三不如毛利皮的，苏当前阿什么不如我是古贵嘛？那这个月苏当前嘛，古贵钱身体要为了是吧？这老苏当前嘛，古贵的身上，古贵的干嘛？阿公贵嘛？干嘛别不搞？Let's forget about ourselves. 他养那么多的姑娘来干嘛？姑娘们的米多啊，姑家的那的米多啊，姑爸文静的米多啊，爸妈自己没养，他养来的呀。我就说了，跟你们我的问题对不对？哎，那没水不差别的，你不一样的。那我话就是谁的主人基本上屋里也多了。你们我的要公民啊，这种的不被目的多干的，家法大的，爸妈需要。本来我嘛也没给的路，哎呀，那老多人嘛，苏州今年周围几个人有经验嘛，帮他们讲下路，也他话也给3年，就抢着去不路。有什么？一样比较不要不会。那到10天了，人家嘛写的个，我对不会钱都干的，是吧？但都有人的钱了，天嘛不要老是抢不回来是吧？
ကျွန်တော်ဆူတောင်းခြင်းဟာစိုးရိမ်စိတ်မကုန်ဘဲနဲ့ဆူတောင်းခြင်းရတဲ့ကမဟုတ်ဘဲနဲ့စိုးရိမ်စိတ်ဒဇိုးတစီမှမကြံဘဲနဲ့ယာနှုတ်တဲ့ဘုရားကိုကိုးကွယ်တဲ့အစဉ်ကြီးကျွန်တော်တို့ဆူတောင်းမှုပါဒါကြောင့်စစ်မှန်တဲ့ဆူတောင်းခြင်းရဲ့အဆုံးသတ်ကိုးကွယ်ခြင်းတရားဒါကျွန်တော်တို့ကတာဝန်ရဆူတောင်းတဲ့အင်းကိုလုပ်ချင်တာလုပ်တယ်ကိုဒီကိုခံတယ်တိုင်ရင်ခံရင်အဲ့ဆိုတော့ပေးချတယ်မိတ်ဆွေဆူတောင်းခြင်းကိုးကွယ်ခြင်းဆိုတဲ့အဆုံးသတ်ကိုမရောက်ခဲ့ဘူးဖြစ်တယ်အဲ့ဒါဆိုပေးချတယ်မိတ်ဆွေဆူတောင်းခြင်းကဘုရားသခင်ဓာတ်ပဲမယ်ဆိုရင်ဆူတောင်းခြင်းလို့နာမည်တက်လို့မရတဲ့အမိခံဆူတောင်းခြင်းကဒါပြောခဲ့ဆူတောင်းခြင်းဒီအရှုံးပေးခြင်းလက္ခဏာဆူတောင်းခြင်းဒီမိကိုအားထားခြင်းလက္ခဏာဆူတောင်းခြင်းဒီအနံ့ခြင်းလက္ခဏာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဒီစိုးရိမ်ခြင်းကနေကိုးကွယ်ခြင်းဖြစ်လာတဲ့အထိစိုးရိမ်ခြင်းကနေကိုးကွယ်ခြင်းပေါက်ဖွာလာတဲ့အထိဆူတောင်းလို့တော့ချက်ဆူတောင်းခြင်းအဲ့ဒါပါဘာလဲညင်ဘာမှဘောရပြတော့စင်မှုဒီတင်လို့တောင်းမဟုတ်ငါအကြပြီးသွားပြီဘယ်မှာလဲမင်းဘာမှလုပ်ချင်ဘူးဒီရန်သူတွေကအကုန်လုံးပိုက်ွယ်ပြတယ်အဲ့ဒီနေတော့မင်းတို့ကပေးလက်ဖြစ်သွားပြီငါကဒီသုံးနိုင်ငံစစ်တပ်ကိုငါပဲတိုက်ပေးမယ်ဒီတိတ်ပဲဒါကြောင့်မိတ်ဆွေမှာပြဿနာတစ်ခုရှိဘုရားကိုပြောပါအဲ့ဒီပြဿနာဘုရားကိုတိုက်ခိုင်းကိုယ်တိုင်ဝင်တိုက်တယ်ကိုယ်တိုင်ဝင်တိုက်ရင်ပြင်မလိုက်ညာဘုရားပြင်မလိုက်ဘုရားပြဿနာကြီးလာပြီစုညာညာတော့မိတ်ဆွေရဲ့စုတောင်းခြင်းအားသည်ကြီးထွားလာတဲ့ပြဿနာတွေကျုပ်ကြည့်ဖို့လိုပြဿနာကြီးလာစုတောင်းခြင်းအပိန်ရှုပ်တော့သွားပြီမကြည့်ရဘူးပြဿနာရဲ့စိန်ခေါ်မှုတွေကြီးလာပြီကျွန်တော်တို့ရဲ့စုတောင်းခြင်းစနစ်ကြီးကလည်းကြီးထွားလာပြီဖြစ်ရဘာလို့လဲစัจ java ရာထဲမှာဖယားတဲ့ပြီးရင်စုတောင်းခြင်းဟာဒုတိယအကြီးမားဆုံးအင်အားစုဖြစ်လို့ပဲဖြစ်ပါရရှိတာမှာဟုတ်ချင်ပါအာမင်ကျေးဇူးတော်ဖယားပြီးရင်ဒုတိယအကြီးဆုံးတကူဆွမ်းအားကိုကျွန်တော်သုံးခွင့်ရှိတယ်။ဘာလဲ။အရှင်ယေရှုခရစ်နာမနဲ့ဆုတောင်းခြင်းအားဖြင့်ဒီလိုဆိုရအောင်ထုတ်သုံးလား။နံပါတ်9ပဲနံပါတ်2ရဲ့9ပဲပထမနံပါတ်2ရဲ့ကကြီးကဂရိတော်ပေါ်လာရည်ခြင်းအားဖြင့်ကောင်းကြီးမင်္ဂလာရဲ့ရုပ်ဖြစ်လာတဲ့ကောင်းကြီးတွေကိုအမိရိယသိမ့်ယူတယ်။ပြီးရင်ဆုတောင်းအောင်ခြင်းအားဖြင့်ရုပ်ဖြစ်လာတဲ့ကောင်းကြီးတွေကိုအမိရိယသိမ့်ယူတယ်။ကားမယ်နံပါတ်2ရဲ့ကားမယ်ချီးမွမ်းသခြင်းဆိုခြင်းအားဖြင့်ရုပ်ဖြစ်လာတဲ့ကောင်းကြီးတွေကိုလောရှဘက်ကဘာလို့လဲအမိအယသိမ့်တာဖြစ်တယ်။အဲ့ဒါတော့6အခန်း30အပိုက်20ကနေ30မှာဖြစ်တယ်။နောက်တစ်နေ့မနေ့နိုးလာပြီ။ကျွန်တော်လည်းညမှာတော်ရတာရှိနေတယ်။စိတ်တော့ချောင်းဒီမှာသင်ခန်းစာပေးမယ်နော်။မိတ်ဆွေဒီပြဿနာဖြစ်လာလို့ဆုတောင်းခြင်းအားဖြင့်တရားသခင်ကတိုးဝင်ပြီးမိတ်ဆွေရဲ့ဆုတောင်းခြင်းရဲ့အဆုံးသတ်မှာအိုးကွယ်ခြင်းဖြစ်မယ်ဆိုရင်တော့မနှက်ပြန်မှာတရားသခင်ပြုမယ်အမှုတစ်တွေအတွက်မိတ်ဆွေကမဖြစ်မယ်စိတ်လှုပ်ရှားမှာရင်ခုန်နေမှာတောင်းဝဲမိတ်ဆွေရဲ့ဆုတောင်းခြင်းကိုအိုးကွယ်ခြင်းမှာအဆုံးသတ်ပဲနဲ့ပူပန်မှုတွေနဲ့အဆုံးသတ်ရင်တော့မနှက်ပြန်မှာဖြစ်လာတဲ့အရာတွေမိတ်ဆွေမဖြစ်မယ်ရင်တုန်နေရမှာအဲ့တော့စိတ်လှုပ်ရှားမယ်စိတ်လှုပ်ရှားဖယားဖို့အတွက်ပြုပေးမယ်အမှုတစ်တွေအတွက်ကျွန်တော်တို့ရင်ခုန်ကြရအောင် exactly စိတ်လှုပ်ရှားတရားမှမလုပ်နဲ့တရားကအမှုတစ်ပါးတွေပြောတယ်ဆိုအဲ့ဒီကျွန်တော်တို့ရောစများအောင်အိမ်ပါပဲအများကြီးကပူပန်နေလို့ရတယ်အဲ့ရတဲ့မှာဝင်မဲ့နေ့နေ့ချာချာပိုင်းနဲ့ကြိတ်ချက်လို့ကျွန်တော်တို့ရောစနေ့နေ့ချာချာအိမ်ဘာလို့လဲဖယားစကားသိချာစစ်မှုဒီတင်လို့တာလို့ငါဒါကြောင့်မိတ်ဆွေနေ့နေ့ချာချာအိတ်ချင်တယ်ဆိုရင်ပြောထားပြီးသားဂတိတော်များတာကနေ့စဉ်ကျမ်းစာဖတ်ခြင်းအားဖြင့်ဘုရားခင်ပြောနေစေလက်ဆက်တဲ့စကားတော်တွေရှာလို့ကျွန်တော်တိုက်တွန်းချင်တယ်ဂတိတော်ခုနထောင်လဲအားကိုးအောင်နေ့စဉ်ဘုရားနဲ့တူးချင်းအချိန်ချင်းအားဖြင့်ဘုရားခင်လက်ဆက်ဆက်ပြောတဲ့စကားတွေ fresh ဖြစ်တဲ့စကားတွေကိုကျွန်တော်ထားဖို့တယ်ရောချမကစစ်မှုဒီတင်တော့တာမှုငါအတာဆိုတာအတိတ်ကာလဂတိတော်မဟုတ်ဘူးအခုလောလောလတ်လတ်ပြဿနာတွေဘုရားပြောတဲ့စကားဖြစ်အဲ့ဒါလိုလေကျွန်တော်မှာဒါကျွန်တော်မြင်လာတော့ယောရှုကညကောင်းကောင်းအိပ်ပြောပေတရုလိုပေါ့ပေတရုမနဲ့ပြန်တတ်တော့တယ်ဗျာတမန်တော်ဆက်တယ်ပေတရုအိပ်တယ်ဘာလို့ဘလောက်တော့အိပ်တယ်ကောင်းကင်ကမန်ကသူ့ကိုရိုက်ပြီးနဘေးကိုပုတ်ပြီးလုံးမှာပေတရုလိုတယ်လို့ပြောတာဘာလို့ပေတရုလိုနေနေချက်ချက်အိပ်တယ်မနဲ့ပြန်လည်းသင်ခံကြမယ်အသက်ခံရတော့ပါလေဒီလိုလေးပါမယ်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး27မှာဘုရားကပေတရုကိုပြောထားတယ်သင်အသက်ပြိုစင်အခါသင်လက်ကိုစံတန်းပြီးသင်သွားခြင်းတဲ့နေရာကိုသွားခဲ့တယ်
တင်အသက်အိုတဲ့အခါမှာတင်းလက်ကိုသူတစ်ပါးကဆက်ပြန်ပြီးတင်မသွားချင်တဲ့နေရာကိုခေါ်သွားတယ်အဲ့စကားပေတုကသိတယ်ငါဒီအသက်အရွယ်ကြီးရင်တဲ့အချိန်ကမှငါသိတယ်အခုချိန်မှာပေတုကလူလက်ပိုင်းရှင်ဘီရင်ကတော့ဟေရုမင်းကတော့ဘာလို့ထားလဲမနှက်ပြန်ဒီကောက်ကိုကတ်ပေတုဒီလက်တော်ချင်းချောက်ခံရတဲ့ဟေရုမင်းရဲ့စကားထဲယောဟန်20မှာခရစ်တော်ဗဇက်ကပြောထားတဲ့အသက်အိုမှဆုံးမယ်ဆိုတဲ့ဂတိစကားကိုသိချတယ်အဲ့ဒါဘာလို့လဲမနှက်ပြန်မှာအသက်ခံရဖို့အတွက်တေကန်ချထားသောသူဖြစ်တော်လဲနှစ်ချက်အိတ်တယ်ဒါကြောင့်ဆရာဝန်ကြီးရဲ့စိတ်မှတ်တမ်းတွေဘယ်နှလားခံမယ်ဘယ်နှစ်ခံမယ်ဒါတွေကသူတို့ပြောတာအရေးကြီးတာဆရာဝန်ရဲ့စိတ်မှတ်တမ်းကပြောတာတဲ့ကိုယ့်ကိုဘုရားလောလောဆယ်ပါပြောထားတယ်ကိုယ့်ကိုဘုရားကပြောထားတဲ့လက်တော်စကားရှိလို့ကတော့ဆရာဝန်ရဲ့စိတ်မှတ်တမ်းတွေကကျွန်တော်တို့ကအနောက်ချက်ပေးလို့မရဘူးတမန်ကြီးကဘောရိတ်ပဲကျွန်တော်တဲ့အခါမှာပြောတယ်တိတ်ခါတော့ဆရာကြီးတရားစီးအိမ်ကစားရောလာဆိုတယ်အားလုံးအဆုံးတော့ပဲပြောတာလာတော့မိသားစုနဲ့ပတ်သက်တာစီစဉ်တာရှိတယ်စီစဉ်တော့ဒီစကားစားရည်ရှောင်းနေတော့ကောင်းကင်နိုင်ငံရောက်လို့ရှိရင်စားခွင့်မရတော့မှန်းတော့ဗျာဗီဇာတို့အမကာတို့အကုန်စားမိသားစုလည်းပြောထားတယ်သူ့ကိုစားတော့လည်းပတ်သက်တော့မချုပ်ချင်တော့လွတ်လွတ်လပ်လပ်ထွေးဒါပေမဲ့စေးပြန်စစ်တဲ့အခါမှာသူ့စီမှာပါစီးအိမ်ကစားရှိတော့ပြန်အခုတော့ဆရာဝန်နဲ့သွားမယ်ဆရာဝန်နဲ့အားလုံးကချပြီးပြီချင်တာသူကပြောတယ်လေးလေးပဲဆရာဝန်ကလည်းစေးစစ်တဲ့ရလဒ်တွေအရငါ့ကိုဘယ်နှလားနေရမယ်ဆိုတဲ့ record တွေချပြီးတယ်သူလည်းခန္ဓာရှိတယ်ဆိုတော့သူလူနာကိုယ်တိုင်လူနာရှင်တော်လူနာကိုယ်တိုင်ပြောပြီးဆရာဒီလိုဖြစ်တယ်ဆရာယောဂအဖြစ်တွေကကျွမ်းနေပြီနောက်ကျမှဘာမှလုပ်လို့မရတော့ဘူးဒါကြောင့်ဆရာကျန်တဲ့ဒီဘဝအတဲ့အချိန်လေးကိုမိသားစုနဲ့ရတာရှိပြောပြတ်စီအိမ်ကစားတဲ့တည်ခဲ့တဲ့တခြားသောအတိအကျွမ်းရဲ့သူမျိုးသားချင်းတွေလည်းလာပြောတယ်ဗျာအားပေးရှာကျမတို့ဖေတော်ဆိုရင်ဘယ်နှမပဲခံတာကျမတို့ကူလေးတော်ဆိုတော့အဲ့အားပေးစကားလည်းမလိုဘူးတော့နောက်တော့သူမိကြီးဘာမှမနေပါဘူးသူပါပြောတယ်ကျွန်တော်ယောဂပေါ်မှာကျွန်တော်ပြုတ်တယ်ကျွန်တော်ဝင်မခံဘူးစာရန်ဒီဆရာဝန်တွေရဲ့စေမတ်ခံအားဖြင့်ကျွန်တော်ရဲ့အသက်တာမှာခြေကုပ်စကားယူခြင်း6ပါပဲခံတော့ပဲတစ်နှစ်ပဲခံတော့ဒါမှမဟုတ်ခုနကဒီယောဂနဲ့ဆုံးခဲ့ပြီးတဲ့မိသားစုတွေကိုလက်မဆုံးရှုပ်ခဲ့တဲ့လူတွေပြောတဲ့စကားတွေအဖေတော်ကဆိုရင်မလို့အဦးလေးတော်ကဆိုရင်မလို့အဲ့ဒီစကားတွေကကျွန်တော်တို့ကိုဆွဲချနိုင်တယ်အဲ့ဒါချက်ဘာလို့ဆိုလဲကိုယ်ဘုရားပြောတဲ့စကားကျွန်တော်ယုံကြည်ပါတယ်အဲ့ဆရာကြီးကြီးနှုတ်ပတ်တော်လေ့လာခြင်းအပြင်ဘုရားခင်မှာဟစ်စကီဆိုမှာပြောတယ်ဘုရားကမင်းကိုဆက်နာနဲ့အသက်ပြန်ရှင်ခွင့်ပေးမယ်လို့ပြောတာကျွန်တော်တယောက်ချင်းစီမှာအဲ့လိုစကားကြားလို့တော့တယ်အဲ့လိုစကားကြားလို့ကပေချင်းကိုကျွန်တော်ကောင်းကောင်းအတိအကျညက်ကားစီကတော့ဘယ်လိုလဲဘာမှလည်းမကြားဘူးလေအဲ့ဒါမသိဘူးတရားစကားကြားလို့အဲ့ချိန်မှာဘုရားကိုပေးဘူးဘုရားကကဘိမင်းလူတက်တာကုန်လို့ဆိုရင်လည်းဝန်ခံမှုပဲဒါဘုရားကမဟုတ်ဘူးဒါမင်းကိုစာရကတိုက်ခိုက်နေတာမင်းကိုတိကျမကမှာအသက်ရှင်လို့ပြီးဘူးတော့မှသုံးချင်တယ်ဒီအရာကိုမင်းတွန်းလာမှာလို့ပြောတော့ကျွန်တော်ခုနဆရာကြီးပြောတာသူတွန်းလာနိုင်တယ်ဘာယောဂမှမရှိတော့တချို့ကြတော့စိတ်နဲ့တိုင်းဆိုင်တယ်ကုယာနာကြီးစေးမရှိဆိုတဲ့ယောဂဆွဲပြီးလို့တည်ရင်အဲ့ဒီရဲ့နှလုံးခုန်လုံးတွေသိခုန်လုံးတွေနဲ့အဲ့ဒီရဲ့ခန္ဓာကိုယ်ရဲ့ခန္ဓာရည်ကိုဒီဘက်မှာစိတ်ကြီးကြောက်စိတ်ကကြောက်အဲ့တော့နောက်တစ်ပတ်ကျွန်တော်မြင်တယ်တရားကိုကောင်းကောင်းအိတ်တယ်ကွာမနေ့ပြန်မှာယူလို့ရှိရင်တို့သူသားအားလုံးတို့ကရင်တုံပြီးထလာတာလို့ကျွန်တော်မမြင်ဘူးရင်ခုန်ပြီးလို့လာတာဖယားဘာမှမသိဘူးလေတရားစိတ်လို့ချတာအဲ့သူပြောတဲ့စကားရှိတယ်လက်တန်နဲ့ဆောဆောထား၍တေကောတော်တို့ထွက်သွားကြ၏ဘွားစင်တွေယောရှုဘတ်ဒီရက်၍အိုရှုဒပြည်သူယေရုရှလင်မြို့သားတို့နားထောင်ကြတော့တင်တို့၏တရားသခင်ကိုယုံကြည်ကြတော့သူ့ပြုလင်တည်ကြည်ကြလိမ့်မည်ပရောဖက်တော်တို့ကိုယုံကြည်ကြတော့သူ့ပြုလင်အောင်မြင်ကြလိမ့်မည်ဟုမိန့်တော်မူ၏လို့ပြောတာသူ့တိုင်းလူပြည်သားတွေကိုနှုတ်ကပတ်တော်နဲ့ဒီခါပြန်ကြည့်စားတယ်စိတ်ချတော့ဖယားကိုစိတ်ချအဲ့တော့ဘာလို့လဲဖယားကိုဘယ်တော့စိတ်ချလဲဆိုရင်ကျွန်တော်ဖတ်ပြမယ်သူတို့ဖယားကိုစိတ်ချလိုက်တာလူနာနဲ့အန်ဒီဒီမှာသာရပြိုင်ဂိနာတော်ဒီအစဉ်ရဲပြီးတော့ကြောင့်ဂုံကျေးဇူးတော်ကိုချီးမွမ်းကြတော်မူတန့်ရှင်းမှာချီသွားတဲ့တန့်ရှ
ချင်းအသေးကိုချီးမွမ်းရသောတချင်းတယ်တို့ကိုထာဝရဘုရားဟုခံထားတော်မူ၏ထုံးစံကစစ်မြေပြင်ကိုတကယ်တော့စစ်မြေပြင်သွားတာရှေ့တန်းထက်မှာစစ်တိုက်သွားတယ်ဆိုရင်အရှိဆုံးမှာအာကောင်းမောင်းတဲ့စစ်သားကြီးထားတကယ်တိုက်ရိုက်ခိုက်တော်တဲ့စစ်သားခုတော့ဘာလို့လဲဣသရေလလူတို့ရဲ့အရှိဆုံးမှာစစ်သားတယောက်ကမရှိဘူးလေရှိတဲ့လူကတချင်းစုံမဲ့ဆိုတော့တယ်စုံတဲ့မှာတို့ခြေနာဦးတို့ဒါကိုလည်းပြောဆိုကိုပေါ်ဟုတ်လို့စုမို့တို့အာဘီတို့ပြီးဘာကျူတို့ရှိပါရမယ်ကျွန်တော်တို့အားလို့ဒါကတော့ချီးမွမ်းခြင်းဒီဒါနလက်လက်ကျဖတ်တယ်ရရှိလာပါကြည့်ပါဘောလာဓာတ်တွေနဲ့တို့တော့အချင်းတချို့စဉ်းစားကြည့်ကိုမပါလာဓာတ်တွေနဲ့ဒီမှာပါတော့ပါနဲ့ပလူတွေပါမယ်စောင်းတွေပါမယ်ပတ်တာတွေပါမယ်လင်ကြီးတွေပါမယ်စဉ်းစားကြည့်စစ်တိုက်လက်နဲ့မယုံကြည်သူရဲ့စစ်တိုက်လက်နဲ့ယုံကြည်သူရဲ့စစ်တိုက်လက်ကမိုးနဲ့ကြည့်လို့ပါယုံကြည်သူရဲ့စစ်တိုက်လက်ကတချင်းစုံမဲ့တူရိယာပစ္စည်းတွေဘာလို့လဲစစ်တိုက်ကြဘယ်လိုတော့တချင်းနဲ့ဆိုတော့ဖျားကောင်းတာပဲချီးမွမ်းမှုကြံတော့တာအဲ့ဒါကျွန်တော်မှရေးပေးမယ်ပေါ်ပြချီးမွမ်းခြင်းချီးမွမ်းတဲ့ခြင်းဒီဆိုခြင်းရတယ်ဘာလို့ချီးမွမ်းတဲ့ခြင်းဒီဆိုရလဲချီးမွမ်းခြင်းဒီနိုင်ငံတော်ရဲ့ဘာသာစကားဖြစ်ဟာလေလုယာကောင်းကင်နိုင်ငံရောက်ရင်ကျွန်တော်နောက်ဆုံးကြားနေရမယ့်အရာကဟာလေလုယာဟာလေလုယာဒါပဲဘုရားသခင်ကိုချီးမွမ်းပါမယ်ဒါပဲရှိတယ်ကောင်းကင်နိုင်ငံမှာဒါပဲပေါ်နေမှာဒါတော့ကျွန်တော်ဒီနေ့ပြောမှာချီးမွမ်းခြင်းကိုကောင်းကင်ရောက်မှအစပြုပြောတာမဟုတ်ဘဲနဲ့နိုင်ငံတော်ရဲ့ဘာသာစကားဖြစ်တဲ့ချီးမွမ်းခြင်းကိုအခုကလေးကတော့ရအောင်နောက်နံပါတ်1ချီးမွမ်းခြင်းဒီယုံကြည်ခြင်းဤဘာသာစကားဖြစ်တယ်အဲ့ဒီတရားလူတွေတချင်းဆိုရဲဆိုတာစိတ်မှုဒီတေတော့တောင်လို့ငါတာဆိုတဲ့ဘုရားစကားကိုစိတ်ချလို့ဖြစ်ပါတယ်နံပါတ်3ချီးမွမ်းခြင်းဒီဘုရားသခင်၌စိတ်ချမှုကိုပြသတာဖြစ်တယ်ဘုရားစိတ်ချဒီနံပါတ်4ချီးမွမ်းခြင်းဒီဘုရားအားကျေးဇူးတင်မှုကိုပြသခြင်းဒါပါဘုရားဒီကောင်းတဲ့တော်မူ၍ယူလာတော်ဆင်ញဲတည်တော်ကြောင့်ပြီးတော့နံပါတ်5ချီးမွမ်းခြင်းဒီအခြေအနေအရရက်ကိုပြောင်းလဲစေနိုင်တဲ့အရာဖြစ်ပါတယ်အဲ့ဒါတော့ကြည့်ပါမယ်မချီးမွမ်းခင်မှာမလို့လေမချီးမွမ်းခင်မှာယောရှုနဲ့ယေရုရှလင်မြို့သူတို့သားတွေကဆုံးရှုံးလူဟန်ရှိတယ်ဆုံးရှုံးတယ်လို့ကျွန်တော်ဆိုလို့ဆုံးရှုံးတော့မယ်လို့ထင်ရတာရန်သူကတို့စစ်လာလိုက်စစ်ရှုံးရင်လူအသက်တွေဆုံးရှုံးမယ်ယေရုရှလင်မှာရှိတဲ့ဥစ္စာပစ္စည်းတွေအားလုံးရန်သူကိုပေးလိုက်ရဆုံးရှုံးလူဟန်ရှိတယ်ဒါပေမဲ့ချီးမွမ်းတဲ့ခြင်းဆိုတဲ့အခါမှာဆုံးရှုံးလူဟန်ရှိတဲ့အခြေအနေကနေအောင်မြင်သူများအဖြစ်သို့ရောက်ရှိသွားတယ်အဲ့ဒါကမှပုံကြည့်ပါစေမချီးမွမ်းခင်မှာကြောက်လန့်တုန်လှုပ်နေတဲ့သူတွေချီးမွမ်းတဲ့ခြင်းဆိုတဲ့အခါမှာကြောက်လန့်တုန်လှုပ်ခြင်းကနေအပိုက်ငယ်29မှာဝမ်းမြောက်သူများအဖြစ်သို့ပြောင်းသွားတယ်အဲ့ဒါကမှပုံကြည့်ပါစေချီးမွမ်းတဲ့ခြင်းမဆိုခင်မှာစိုးရိမ်နေရတဲ့သူတွေချီးမွမ်းလိုက်တဲ့အခါမှာငြိမ်ဝှက်သူများအဖြစ်ကိုရောက်သွားတယ်အပိုင်းငယ်30မချီးမွမ်းခင်မှာပြဿနာနဲ့ရင်ဆိုင်ရတဲ့ချီးမွမ်းတဲ့အခါမှာကောင်းကြီးခံစားရတယ်ကျမ်းစာမှာပြောတယ်ရန်သူတွေနဲ့လည်းချင်းဆိုင်တွေ့ပြီလားဘုရားရန်သူတွေကတော့တချင်းစာဆိုတယ်တချင်းဆိုတာနဲ့အေဒုံလူမျိုးတွေကမောဘအာမုန်လူမျိုးကိုအယုတ်တဲ့တိုက်တယ်ကျွန်တော်အတူတူလာတဲ့30နိုင်ငံကဇီရကောင်သားတွေကအာမုံမောဘကိုတက်တယ်။ကျွန်တော်အဓိကဓာတ်ကိုမနန်းနဲ့ဖူးမယ်မပေကြ။မောဘအာမုံကလည်းပြန်ဆက်ဆိုတော့အေဒုံကိုပြန်တိုက်တယ်။ယောရှုကလည်းရဲချက်ကြည့်နေတာနော်။သူတို့ရဲ့မျက်စိအရှိမှာလည်း၃နိုင်ငံတပ်ပေါင်းစုကအချင်းချင်းထိုးကြခုတ်ကြတတ်ကြ။အောင်ကြတော့ဘလောက်တော့တိကျတယ်ဘုရားက၃နိုင်ငံတပ်ပေါင်းစုတယောက်တစ်ယောက်တတ်တာတယောက်မှအသက်မရှိအကုန်သေးလို့ပြောတယ်။၃သိန်းတိုင်း၃သိန်းသေးတယောက်နဲ့တော့မရှိဘူးနော်သူ့ဘိုက်ကိုပူသားနဲ့သူ့ဘိုက်ကိုပူသားနဲ့ဘုံသိတာယောရှုကတော့ဘာလဲတော့ရန်သူမှာပါလာတဲ့ဥစ္စာပစ္စည်းတွေကိုထမ်း၍မနိုင်တော့၃ရက်ပတ်လုံးသိမ်းရလို့ပြောတယ်အခုဘွားခိတာစတားတရားဆိုပါစို့စစ်ပွဲရန်သူအသေးကောင်းတွေမှာကိုဘွားတွေ့လိမ့်မယ်လက်ဆိုတွေ့မယ်ဟလာလက်ကောက်တွေ့မယ်ဆွဲထိုးတွေ့မယ်ခြေချင်းမှုတွေ့မယ်အကုန်လုံးကိုပေါ်လိုက်ချုပ်ဘာလို့လဲလိုက်ချုပ်တယ်အကုန်လုံးချုပ်မရှိတော့အဲ့ဒီကစစ်နိုင်ငံတွေစစ်ရှုံးတဲ့နိုင်ငံပစ္စည်းအားလုံးကိုပိုင်ပစ္စည်းတွေနဲ့တိတ်မရှိဘယ်တော့မှမများလဲကိုပေါ်ရထားတဲ့ရန်သူရဲ့ရွှေ
ကိုပေါ်ကသူ့အထုပ်ပေါ်မှာပေါ်လူနေထားပေါ်လူထုတ်ပြီးဘာလို့ထုတ်ပြီးဘလောက်တော့တရားလဲ3ရက်ပတ်လို့လုပ်တော့ပစ္စည်းတွေဝါရေလို့ရှိလို့အိမ်ကိုပြန်ပို့လိုက်ပြန်လာလိုက်အိမ်ပစ္စည်းကိုပြန်တင်လိုက်အဲ့ဒီနေရာကိုတဲ့အဲ့ဒီစစ်ပွဲဖြစ်ပြီးရန်သူရဲ့ဥစ္စာပစ္စည်းတွေကိုတိမ့်ပိုက်တဲ့နေရာကိုအစ်တင်ကလူမျိုးတွေဘယ်လိုနာမည်ပဲလို့ဆိုဗရခချိုင်းလို့ပဲဗရခဆိုတဲ့အိတ်ကကောင်းကြီးချိုင်းအဲ့စစ်ပွဲပြီးတဲ့အခါအဲ့ဒီနေရာကိုလူတွေကပြောတယ်ဗရခချိုင်းကောင်းကြီးမင်္ဂလာချိုင်းဘာလို့လဲသူတို့ကိုတတ်ဖို့လာတဲ့ပြဿနာလာရှာတဲ့3နိုင်ငံဟာသူတို့ချမ်းသာကြွယ်ဝမှုအတွက်ရွှေငွေတွေကိုတကူးတကတည်လာပြီးအိမ်တိုင်လာရောက်လာမှုတကယ်ဖြစ်သွားတယ်။ပြောချင်တာပါပြဿနာကကောင်းကြီးမင်္ဂလာဖြစ်သွားတယ်။ချက်ချင်းတော့မဖြစ်ဘူးတော့အဲ့ဒီရုပ်ဖြစ်လာတဲ့ပြဿနာတွေကိုမလုပ်ရနဲ့ညနေပုံးတွေဆွဲချိုးရဒါနဲ့ဂတိတော်မှာရက်တိချင်းဆူတောင်းချင်းကြီးမွားတဲ့ချင်းဆိုချင်းအားဖြင့်ဒါကျွန်တော်တို့ဒီနေ့လာတဲ့ပြဿနာတွေကပုံချက်ပြီးတခါကျပြဿနာတွေကရုပ်ပြပြီးသားလဲကျွန်တော်တို့ကဘာမှမဖမ်းလိုက်တော့ပြန်သွားတယ်ဒီတိုင်းပဲပြဿနာရုပ်ပြပြီးသားလဲကျွန်တော်တို့ကဘာမှမလုပ်တော့ပြန်ထွက်သွားတယ်ဖိုက်ရအောင်ကျွန်တော်တို့ဒါပေမဲ့ကိုရှာတဲ့ပြဿနာကိုပြန်မဖမ်းခဲ့ဘူးကိုကကိုလှုပ်ထားတဲ့အောင်ဆိုတော့ကျွန်တော်ပြောတယ်ကျွန်တော်ရဲ့ problem ဖြစ်အောင်တော့ပြဿနာအစစ်ဖြစ်အောင်တော့ဖန်တီးယူလာတဲ့ပြဿနာမဖြစ်အောင်သူများစီကပတ်စံကြီးအထွေးမဆက်လို့ဒီကလာဆဲတာအဲ့ဒါပြဿနာလို့ပြောတာလည်းကိုသုံးကြလို့အခုပြောတာကကိုဖျားနဲ့မှန်ရတာနဲ့လူနဲ့မှန်ရတာနဲ့ဖြစ်လာတဲ့အခါဒီခါကိုဖျားဖြစ်ရှင်ပြီ။အဲကြောင့်ပြဿနာကိုကျွန်တော်အမိရခံကြရအောင်။ကောင်းကြီးဖြစ်ကြရအောင်။ဘယ်လိုရှိမလဲ။တတိတော်မှာရပြီးချင်းဆူတောင်းချင်းကြီးမွားတဲ့ချင်းဆိုချင်းရပြီးထားရအောင်။လောစကတော့ပြီးသွား။အခုကျွန်တော်တို့ယူခဲ့တဲ့ဖြစ်ကြအောင်။အဲကျွန်တော်တို့မိသားစုတိုင်းမှာလည်းကိုမိသားစုနဲ့သက်ဆိုင်တဲ့ကိုယ်ပိုင်ဗရကချိုက်ပြီးကျွန်တော်ကြည့်ဆောင်ကြရအောင်။ကောင်းကြီးချိုက်ကောင်းကြီးမင်္ဂလာလွင်ပြည့်ကောင်းကြီးမင်္ဂလာရှိတဲ့အရက်ဒီတော့ကျွန်တော်ကြည့်ဆောင်ရအောင်။ဘာတွေမှရုပ်ဖြတ်၍လာတော့ကောင်းကြီးများဖြစ်တယ်။ဒါကြောင့်ဒီပါယောရှုကဲလို့ရုပ်ဖြတ်လာတော့ကောင်းကြီးများကိုယုံကြည်ခြင်းအပြင်အလေးအရာဆုတ်ကန်ပြီးတော့သွားပါခြင်းလည်းဖြစ်ဖို့ကျွန်တော်လုပ်ရတာဖြစ်တဲ့တော့အားပေးချင်ပါတယ်။ကြောက်လိုက်ပါဗျာရှင်။အောင်းပြီးပြီပါစေ။အာမင်။ခဏလေးဆိုတော့ဗျာ။တရှင်လည်းပါဗျာတော်ကိုကျေးဇူးတင်တယ်ကျွန်တော်အောင်းလို့ချီးမွမ်းပါတယ်။ဒီနေ့နှုတ်ဘက်တော်အားဖြင့်အသက်တာတည်းရဲ့ကိုဝေငါကိုပေးတော့ကြောင့်ကျေးဇူးတင်တယ်။နှုတ်ဘက်တော်လာတဲ့အတိုင်းအလုပ်ဒီနေ့စဉ်ရက်ဆက်အသက်တာမှာကြုံတွေ့ရတဲ့ရုပ်ဖြစ်တွေလာတော့ကောင်းကြီးများကိုရှင်ပြသမာတရားနည်းနဲ့ကိုရှင်ပြအမိရိယမှန်းယူသိမ့်ပိုက်တဲ့ဖြစ်စေဖို့ရနှုတ်ဘက်တော်အားဖြင့်စကားပြောတော့ကြောင့်ကျေးဇူးတင်တယ်။ချိန်တိုင်းမနေ့တော်လိုက်တဲ့စက္ကန့်အနေနဲ့ကမှာကိုရောပြပြည့်ကျေးဇူးကြီးပွားကြောင်းဝင်ခံတဲ့ရှင်ယေရှုခရစ်ရဲ့တော်လာမနဲ့ကြီးပွားတဲ့ချိန်တိုင်းကိုလည်းတော်လိုက်ကျန်တဲ့စက္ကန့်အနေမှာလေအပတ်ဆောင်ရတဲ့ဆက်တော်ပြန်ရှင်။